Allora, se NGPDF torna in Iga, Aurida la sua, come c'è in Iga, tutto torna in Iga. Se non viene più a noi, Gianzo Boma, c'è messi di là, Padu Bama, Pimela di Dru, Bamale, Lolu Yare torna in Iga, Hobo, come c'è in Iga, tutto torna in Iga, se mamma si buona, sappiamo, ma se mamma si dru, Bamale, ma ogni tadi bo. Allora, beh, ti c'è, allora, beh, c'è, allora, allora, ti c'è, allora. ตรวจตอนนี้ปาดูบ้ามาออมเงินทาดีบอกอคู่เชิงที่แล้วนักการตอนนี้ได้ในอคู่ออมเงินจริงอ่ะประตูเรียกออมเงินจริงแล้วสุดสิ้นฉันรู้ที่ได้ในแล้วนักการเรียกออมเงินจริงไม่ใช่ไอ้เราก็ตัวก็วีมีเครดิตอยู่ละวีมีเครดิตอยู่เลยสุดที่เบิกอ่ะจีบอะไรอ่ะตัวเราจะจูดามูจ้าสุดท้ายสักครั้งนี้จ้าตัวสุดท้ายสักครั้งนี้จ้าว่าไม่รู้เนี่ยภาษาอินเลยแต่ก็นี่คนจะลงได้ลากันเลยได้ในแล้วนักการเรียกผู้รู้มีเงินเยอะดีเองจ้าเลยใช่ไหมจำรอยเอ๋อผู้รู้ความรู้สุดสิ่งโอ้เปลี่ยวมือบ่เนาะจำรอยเอ๋อดีเปลี่ยวเปลี่ยวมือเลยบ่มาคุณเอาอยู่เปลี่ยวได้ตัวเลยดีได้นานแล้วนะไก่เนี่ยเอาเมียมือว่าไม่รู้ตอนไหนเนี่ยภาษาอินเดียเนี่ยไม่ได้ใช่ไหมภาษาบ้ามาไม่ใช่เนี่ยเขาตัวตอนไหนไปเอาดีเอาอย่างเนี่ยเครดิตวินิบาลเลยแต่เราไก่เนี่ยดีจำยังมาเอาเมียมือว่าเมียต้องเอาเนี่ยเอาเมียมือว่าเอาไปจะใครดีเนี่ยมาถ้าบอกเราเอาเมียมือเลยถ้าไปบอกเราเปล่าจะใครดีมาได้บ่อยได้พอสอนเนี่ยเอออะไรอารมณ์อะไรได้บ่อยเชื่อเชื่อบอกลาจริงอ่ะจะพันบุตรกูเชื่อลาจริงอ่ะอันนี้จีก็ตัวเอาเมียมือตั้งมาเป็นแม่ดีพิจารณาก็เออความรู้สึกเช่นได้จะใครดีเนี่ยมาสี่เดือนเอสุดแล้วนั่งกันเพื่อสิเนี่ยจำลองเนี่ยจ้าก็พิจารณาก็ไม่รู้ตอนไหนพิจารณาสนากูตอนไหนต้องคุยพิจารณาไว้เนาะตอนไหนมาดูมีสุดแล้วนั่งกันตอนไหนพิจารณาสิดูแลนะตอนไหนพิจารณาสิเนาะไม่รู้เปลี่ยนเนี่ยเฟดเรทตอนนี้เนี่ยไม่รู้อันนี้ตอนนี้บ่ไม่รู้ตอนนี้เนี่ยคุณจะบ้ามาไม่ใช่เนี่ยเราไม่รู้เครดิตวินอยู่เนี่ยไม่รู้เอาเงินตัวอย่างเนี่ยเข้าไปนอกจากถ้าบอกเราคือจริงเนี่ยมาคุณสุดที่เนาะก็ตัวนี้อามีจะชี้ทว่าอะไรแม่เนี่ยคุณสุดที่เนี่ยก็เรียกวินได้เนี่ยวินลงเนี่ยแม่เนี่ยที่นี่ที่เดียวลงเนี่ยแม่บ้ามาไม่ยากดีบุแล้วไม่ยากดีบุยากก็เนี่ยยากไหนเนี่ยแต่ไม่รู้บอลลูนี้เนี่ยยากเลยเราไม่ตีบุเนาะโอ้บอลลูนี้เนี่ยดูข้าอยากตามเลยไม่ตีบุเอ๊ะบาเบ็ปพี่เดาอีตอนนี้อะไรก็ยินตอนนี้ไม่รู้เนี่ยบาสบาสบ้ามาไม่ใส่บุไอ้ดอกกูตัวอ่ะวีมีเครดิตอยู่เด้อันนี้จีเนี่ยไปใส่เดียวอย่างถ้าบอกว่าสกายไนน์มาพี่ป้อนนี่เด็ดตอนนี้เด็ดมีดินได้ป่วยดิไอ้ด่านนี้พัฒนาลุชินอ่ะอันนี้จีเนี่ยนะตัวเนี่ยตีน่ะเอามีนู่เอามีนั่นลูกเปลี่ยนลูกยาคุณเชื่อดิอันนี้จีก็บาสบ้ามาไม่เอามีนได้บ่บุสเราไม่รู้ตอนนี้เปลี่ยนอะไรไม่รู้บาสบ้ามาไม่เอามีนได้บุไม่รู้ว่ายังส่งบอลอะไรมาจะกี่อันนี้บอลมาจีนยังส่งอะไรบอลมาจีนเนาะอีถ้าว่าเราชาแล้วนะไก่เนี่ยดีก็ยามาก็ยาบอมาจีนสุดเส้นไม่ใช่บาดีเลยเครดิตวิวบิดอเมนูเลยลูกค้าสานี่เส้นไม่ใช่ดีเลยเอที่จะมาทับบิดอเมนูบอมาจีนถ้าว่าเราจมูกทงก็อีสานสุดเลยสินะจมูกทงอยู่ยังมาอยู่ยังมาไหนกันสานอยู่กูรับแต่มาก็จะเลยพี่เนี่ยตัวอันยูจีสุดมาปอกินเนี่ยก็อันนี้ดีสุดยากขนาดที่เด็ดไอ้เราตัวมาขนาดไปมือเลยไม่ใช่ตัวนั่นแหละบ้ามามาสานจมูกทงอันนี้มีอยู่ยังมากำลังนี่พี่เนี่ยไอ้เราก็มาตีรู้สิตัวก็แบบที่ตัวก็นั่นแหละเต้นด้วยเนี่ยบอกนะจมูกทุ่มบอกดีมาเลยตัวแบบด้วยตรงนี้บอกอะไรมาเนี่ยซาปนะซาซาลงอีซาสุดเลยซามาอะไรจากจมูกทุ่มเนี่ยบอกเนาะจมูกทุ่มบอกวิธีการจ้าเราเกี่ยบีเนี่ยก็อุปโลกว่าสุดสิ่งนารามยาเนี่ยบอกเนาะกอดูเลี้ยบอกกอดูเลี้ยอามีเนี่ยบอกเกี่ยนี่เนี่ยบอกอ่ะพี่รู้สิเนาะกูพี่ว่าไม่สุดสิ่งที่เหมียวต้องเอาเนี่ยบอกอะไรอ่ะดอกก็ชิมบีเนี่ยชิมบีเนี่ยก็ว่ามันเสียเอฟรูเอบอบอบางส่วนอะไลน์มาบีเครดิตอยู่นะไม่นอกก็หัวต้องใช้บีกันเท่ามาไหมแล้วแล้วมาอุตส่าห์ตัวสามมาเลยบอจอมูทุนเนี่ยตัวเนี่ยบ้ามาไม่ใส่เมนจอมูทุนอ่ะตัวไปขายทางที่ยาวยาวตัวไปกับเจ็ดดีแต่ตัวอาบีรู้ละยากเนาะตัวเนี่ยบ้ามาสปัดตัดรู้ละไม่เอาใส่รู้ละไม่เอาแล้วกูคู่เชียงนี่ตัวตอนนี้อ่ะเอามาแล้วพวกตัวเบรอมาแล้วมาเอามาตอนนี้มีมีสีบาร์เลยแล้วเราตัวน้าเลยบุตรดูเลยตัวฉันเอาเดียวจะเอาไปแต่ตอนนี้ปัจจุบันเราเดี๋ยวพี่จะกู้เงินเนี่ยมิงลาวะกู้เงินเนาะไม่จำเป็นอะไรเนาะเดี๋ยวมิงลาวะฮัลโหลกูมาเดี๋ยวว่าเดี๋ยวว่าเฮ้ยฉันน่ะเนี่ยเราไม่จริงหรอกป้าพี่รู้จักหรอฉันรู้สิทธิ์กันฉันรู้ลิซ่าเรื่องสิทธิ์พี่บีโร่ป้าพี่รู้คู่กันฉันรู้ตอนนั้นกูเหมียวตัวกูมาป้าพี่รู้คลีดีกูป้าพี่รู้คู่กันฉันรู้ตัวอะไรใครท่านนี่ท่านสวัสดีสวัสดีผมไม่ไปแล้วไม่ทับบาลูสวยตัวอะไรดีสลีนเนี่ยสังหารเนี่ยสัชชาวเนี่ยคลีดีกูฉันว่าหนีบ้าป่าวอะไรกูไอ้เท่ามาอะไรบาลูพี่รู้ตัวอะไรเล่าได้ป้าเจ้าเล่าได้ฉันว่าตีจริงหรอกกูมองชิมฉันว่าไม่จริงหรอกวะ
ไอ้บอกบลูเสียดายนี่เลยมาจากเสียดายเลยเอาเสียว่าจะไอ้เนี่ยมาดูว่าดูเกี่ยวสอนนี่เลยไอ้เนี่ยมาเสียว่าไอ้เนี่ยมาวิ่งวิ่งรอบปอดาเสียดายปุ่นนั้นเสียว่าเลยจันนุยก็ดีมีอะไรก็มาดูเลยสิยังน่าเสียหรือเปล่าอะไรกูอ่ะอันนั้นปะปะพี่รู้เรื่องอะไรไอ้ลูกปุ่นนั้นอยู่อ่ะไอ้บอกไอ้ที่นี่ก็ยูทูบเยอะมากเลยจันนุว่าจ้าวก็จ้าวละพี่เด้อเนาะกูแต่ที่นี่ก็แบบแบบมีเดียก็มาเลยมาเต็มที่บุ๋นเนาะจันนุรู้แต่หน้าพันมีเดียไอ้เชี่ยใจน้ำอยู่มาโอ้แบบแชร์มีเดียอะไรมาเต็มเลยที่แบบแชร์มีเดียอะไรมาเต็มอารมณ์มาเต็มแค่สัตว์คู่พี่เนี่ยตัวเจ้ามันรู้จันนุรู้ว่าเราเวลาต้องทำมือหนึ่งแล้วมาเบียดเจ็บมือเปล่าไปจันนุจันนุรู้ว่าเลยกูมาเบียดกูมาเบียดขนาดนี้นะดาวจันนุรู้ว่าโอ้เบียดอะไรลูกชิ้นเลยไอ้พ่อแม่ยายเอาเด้อเนาะแต่เสด็จบาลูเราท่องกันมาเขาด่าเราไม่เขาด่าเราดีเลยเอากูรู้ว่าสั่งจะมาไอ้ตัวเจ้ามันรู้อีตรงนี้อะไรก็ไม่ติดชาติบุไม่ติดกูมากูมาหน้าร้านกี่เลยกูมาหน้าร้านกี่เลยกูมาจ้าเลยไหมกูมากูพับไปจะรอจะน้องเองจะน้องพงศ์สั่งลาลูดีมาจะกวาดเหรอยังไม่เสร็จเราป่าวอะไรเขาเลยดิสักชาวสักคนสักชาวสักคนนี่ยุบป่าวอะไรกูมาหน้าร้านกี่เลยกูมาจ้าเลยไหมเออตัวรูปบาลูอะไรบาลูจ้าเลยเขาบินอ่ะกูบินไปนักนักสาวนะสกัดแทนมาสุดกูเนี่ยนี่นี่ยังที่สกัดแทนเลยไอ้ดอกเบี้ยจีน่ากันเลยตามยูพีเดสโซลูชันมีมาในงานมาชีดมีอะไรดูกลงหาสิ่งไม่เอ็มไม่ได้มาเข้าไปนั่นแบบเดียวอารมณ์มาตะกองยืนชีบาเลยเนาะตะกองยืนชีบาเลยมวยยืนชีบาเลยที่ลูกเดียวพาลูกไปตัวไปล่าสุดไปมีอะไรมาเนี่ยสุดชีบาเลยชีเดียวเจ้ามือลูกคือยาวนั่นเสียสุดเลยอาเนี่ยเลยอามาเข้าไปเนาะไอ้เดียวเจ้ามือลูกที่คลีนนั่นแบบตับบีดอเนาะมีมาในงานเราคืออุบลีเมียนในงานมาเข้าไปพี่เดไอ้เดียวเจ้ามือลูกที่คลีดีสุดท้ายก็พันธุ์อะไรให้สุดที่จังหวัดเจ้าตัวทั้งยินทั้งลาวอะไรไหมเนาะมาทั้งลาวสุดที่เนี่ยดาวก็ปีดูกาตีสุดที่ปีดูจ้าเลยมาโอ้คนละสุญญ์ลาวอะไรไหมคุณเชื่อที่เราเบิกมามาเต็มที่เดินเส้นเดียวจังหวัดโลจระเข้ต้องตายยามใดนามอยู่มาชิงงานจังหวัดนี้ยังไม่ติดตัวดีเพียบเพียบเพียบแต่ละเพียบแต่ละสุดแล้วจ้าแต่ที่พวกเราดีเนี่ยเปรียบเปล่าละสุดนี่เนาะนั่นหรอการีก็จระเข้สั่งแบบจะสั่งชีสั่งน้ำทำมาไหมเนาะคุณดูมือช่วยเราอยากคนนี้อยากนั่นเสียเราชีเดတောင်တကောမြောက်တကောမှာဟလာလူငယ်တွေကိုအတင်းဟိုဘယ်လိုခေါ်လဲဖမ်းသွားတယ်ပေါ့ဟုတ်လားဘာကြောင့်ဖမ်းတာလဲဒါကတော့သူတို့မှာ justify လောက်ရပါလိမ့်မယ်သူတို့ရဲ့ဒီ action တွေကိုနော်ဟုတ်ပြီအဲ့ဆိုလို့ရှိရင်ကျွန်တော်က main task အောင်အဲ့ပြန်ပြပြတယ် main task အနေနဲ့ပြောပါအောင်ဟုတ်ကဲ့မင်္ဂလာမင်္ဂလာခဏအပြင်ထွက်သွားမယ်လေခဏဖုန်းထားခဲ့ပြီပြောပါဦးဟုတ်ကဲ့အခုပြောတော့ဘယ်ရောက်လာလို့ရောက်မှာမင်းအေးရပါတယ်ဘယ်ကအပြင်စပြောကြတာပေါ့အခဏမှာသုံးစားကြားလိုက်တယ်ဖားလည်းဟုတ်ရန်ကုန်မြို့မှာကလေးတွေဖမ်းတယ်ဆိုတော့အဲ့ဒါကျွန်တော်ပြောမေးချင်တာဘယ်လိုလဲဖမ်းတာတအိမ်ထဲကနေရောပဲအယောက်20လုံးစုနေလို့ဖမ်းတာလားဒါမှမဟုတ်သူ့အိမ်သူနေလို့တအိမ်တက်တအိမ်ဆင်းအဲ့လိုမျိုးရှိတဲ့အရာမှလိုက်ဆွဲတာလားဒီတရင်ကခဏကောင်မောင်ပြောဆိုလို့ကျွန်တော်တို့လည်းတကယ်မကြောက်တနေ့ကုန်ကျွန်တော်လိုင်းမောင်မှာပဲရှိနေ2ရက်3ရက်တောင်းရှာဟိုဘက်ဒီဘက်ပေါ့နော်တရင်တွေအားလုံးကြည့်တယ်ဘာမှမကြားမိဘူးပေါ့နော်ဒါထားလိုက်ပါတော့ကျွန်တော်တို့ဒီ well social media ပေါ်မှာမတေးကြရင်တော့ကျွန်တော်တို့လည်းမွေပန်တတ်ဘူး။တော့တကယ်လို့တက်ကမကောင်းတော့တက်ကမကောင်းတော့ကျွန်တော်တို့ဝေပန်ရမှာပဲ။ဟုတ်ပြီနော်။အဲသုံးစားကြရတယ်ဟိုကိုသားသားပြောတယ်ဟိုတက်ဟိုနဲ့ KIA ကိုတိုက်တယ်ဆိုတဲ့အကြောင်းကျွန်တော်ပြော။ကျွန်တော်အနစ်လဲဟောလဲကိုသားသားတို့နဲ့ကျွန်တော်တို့ဆွေးနွေးခဲ့ပူပါတယ်။ကျွန်တော်ပြောပါတယ်။ဟာလားမြန်မာနိုင်ငံမှာပါဆိုအချိုးစည်းဝါးကိုကြည့်ကြတာ။လက်နက်ကင်ဖွဲ့သည်ပဲဖြစ်စေတက်မတော်ပဲဖြစ်စေ။ဘာဖြစ်ဆိုခရိုနီဒီယာအဲ့နေရာမှာအချိုးစည်းဝါးတွေလုံနေမယ်ဆိုလို့ရှိရင်အဲ့နေရာကိုပတ်ရှောင်ပြီးတော့တိုက်ပွဲဟိုနားဖို့ဒီနားဖို့အဲ့အချိုးစည်းဝါးတွေအတွက်ကိုပဲသူတို့လုံးပန်းပြီးတော့ဘာဖြစ်ဆိုသူတို့ချမ်းသာရေးအတွက်ကိုပဲကြည်တာနိုင်ငံရေးနိုင်ငံကောင်းစားရေးအတွက်ကြည်တာမဟုတ်ဘူးဒါဟိုလက်နက်ကိုင်အဖွဲ့အစည်းတွေဂျားထဲမှာပဲတာခေါင်းဆောင်ပိုင်းအနေနဲ့အဲ့လိုခရိုဒီနဲ့ပေါင်းပြီးတော့ဟာလာစီးပွားရေးတွေကြီးကြီးကျယ်ကျယ်တွေလုပ်ပြီးတော့တိုက်တာတိုက်တာဒါတခြားနေရာတွေမှာတိုက်တာသူတို့အခြေကျိုးစီးပွားရှိတဲ့နေရာဆိုလို့ရှိရင်ပြောမှဆိုတရုတ်ပိုက်လိုင်းလိုပဲဟာလာဟိုပြောမှဆိုလို့ရှိရင်ဆလိတ်မီကိုတော့အဲ့နောက်ဆလိတ်တော့မှသုံးမတော့ရဲဘူးအဲ့လိုအဆင့်မျိုးစီဝါရှိတဲ့နေရာဆိုလို့ရှင်အဲ့တော့မဖြစ်နိုင်ဘူးလို့ကျွန်တော်ပြောတယ်။နောက်ဘလောက်ထိကျွန်တော်သူ့ကိုရှင်းပြလဲဆိုလို့ရှင်မြန်မာနိုင်ငံမှာပေါ့နော်။ဟာလာဟိုနေရက်ကွက်လူကြီးတော့ရမယ်ဆိုလို့ရှင်အဲ့လူကအာဏာထပြရောသူ့အကျိုးစီးပွားကိုပထမကြည့်တာပဲ။ဟာလာသူစားလို့ဘွားမှရက်ကွက်အကျိုးကြည့်ရ။အဲ့ကမှတဆင့်ဩခရာဖြစ်ရင်လည်းအဲ့တိုင်းပဲ။အဲ့ကမှမျိုးနယ်မှုဖြစ်လဲအဲ့တိုင်းပဲ။အဆင့်ဆိုတာ။ဘာလို့လူမှုရေးစိတ်ဓာတ်တွေခေါင်းမပြက်စီးနေတဲ့အဆင့်တန်းကြားထဲမှာပေါ့နော်။ဒီနိုင်ငံကောင်းကျိုးဆိုတာဘလို့မောက်ရက်ဒီလို့မလွယ်ဘူးတကယ်လို့ဟိုနေခဏမှကိုမောင်မောင်ကျွန်တော်ရှင်းပြရအောင်နော် PDF ဆိုလည်းဖြစ်လာတဲ့ဥစ္စာလည်းထမင်းတက်နဲ့ကြွေးရင်ဟာလာလုံးမဲ့ကောင်းနဲ့ဟာလာ my us and me လုံးမဲ့ကောင်းနဲ့အဲ့လိုအဆင့်တန်းနေအမြောက်များကြတဲ့မှာဒီလူမှုရေးစိတ်ဓာတ်တွေပေါ့နော်ပရာဟိတစိတ်ဓာတ်တွေမရှိတဲ့အပြင်ကိုပိုင်းဒီပတ်နဲ့လူမျိုးရေးစိတ်ဓာတ်တောင်မရှိတော့ဘူးပျောက်ဆုံးနေတယ်လို့ဒါကျွန်တော်တို့ကမြင်အ
အဲ့တော့မြန်မာနိုင်ငံကောင်းစားရေးအတွက်ဆိုလုပ်မယ်ဆိုဟိုရင်ထဲကလုတ်တင်တာကကျွန်တော်ပြောရမယ်ဒီရေတောင်းမြစ်ဖြစ်တဲ့ဒီထောက်ဖို့ကိုတို့ကအင်သွင်းဖြတ်တောင်းမှုကိုတို့လုံနိုင်အောင်ကြိုးစားနိုင်ငံတကာမှာပဲဖြစ်စီဘယ်နေရာမှာပဲဖြစ်စီဒါတက်မလို့ကတကယ်လို့နိုင်ငံကိုချစ်တယ်ဟိဆိုအဲ့ဒါငွေပုံကြီးကြတဲ့ဒီလောက်အထိအရင်နည်းမများဘူးပေါ့အရင်နည်းမများဘူးဆိုတာဒီစစ်တပ်ရတာလောက်အရင်နည်းမများဘူးလို့ပြောတာဒီဖြတ်တောင်းမယ်ဆိုလို့ရှိရင်ဟာလာတို့ပြောမယ်ဟိုတကယ်အရေးကြီးတဲ့ဟာကြတော့လူသိရှင်ညာကြီးကြတော့တို့သွားလောက်ရဲတယ်ဟာလာဒီကိုကိုနေကြတော့သွားပြီးတော့လောက်ကြံရတယ်ဒီလိုကြောင်ကလောင်နဲ့ဟာဒီပြည်သူတွေဂျာတမဒီလိုပညာမဲ့တွေဒီလောက်ပေါနေတဲ့ဂျာတမဘယ်လိုလောက်သိနေလဲဆိုတာသူမစဉ်းစားတတ်ဘူးလားပညာမဲ့ကိုပညာမဲ့နဲ့ပဲပြန်တိုက်ထုတ်လိုက်ရှင်းနေတာပဲဟာလာဒီထောက်ဖို့တော့အဆင်တန်းဘာမှမလုပ်ပေးဘူးဆိုတော့ရသူတို့ကနိုင်ငံကိုချက်တာမဟုတ်သူတို့အကျိုးစီးပွားကိုပဲသူတို့ချက်တာသူတို့အိတ်ကထဲပဲရသမျှကောက်ထဲ့မှာလို့ပဲကျွန်တော်ကမြင်မြင်တော့ဒီနိုင်ငံကောင်းစားဖို့ဆိုတာလည်းသိမ့်မလဲဘူးအခုဘောတော့ဟိုဒီအကြံဖတ်လို့ကျွန်တော်တို့သတ်မှတ်ထားတဲ့ PDF နေထားနဲ့အကြံဖတ်မှုကလည်းအကြံဖတ်မှုတိုင်းဆက်ရှိနေပါပဲတမတော်ကလည်းပဲသူ့အကျိုးစီးပွားအတွက်သူရသလိုခရိုနီနဲ့ပေါင်းပြီးတော့ဟာလာခရိုနီတွေကလည်းတိုင်းသားလက်နက်ကိုင်းခေါင်းဆောင်တွေနဲ့ပေါင်းပြီးတော့ဒီလိုပဲရသမျှကိုကတ်ခွာပြီးတော့ဒီလိုပဲအီယောအီယောအီယောနဲ့ပဲဒီတိုင်းပဲဆက်သွားမှာပဲဒါအမြင်မှာတနေ့ကျရင်တော့ဒီမြန်မာနိုင်ငံကြီးကွဲရင်ကွဲမကွဲလို့ရှိရင်တော့ဒီသဘောပဲဒါတော့ကျွန်တော်ဒီနေရာမှာညီလေးရဲ့ပြောစကားတွေကိုအကုန်သုံးသပ်ပြခြင်းတော့မလားတိတ်ကောင်းပါညီလေးအဲ့လိုမျိုးဖြစ်ရတဲ့တကယ်လည်းဖြစ်နေပါတယ်။ဘာကြောင့်ဆိုတော့အထက်ကဘလို့မူဝါဒပဲရှိရှိအောက်ခြေမှာလည်းအခုကဘလို့တွေဖြစ်နေတယ်ဆိုလို့ရှိရင် PDF နဲ့ပေါင်းပြီးတော့ဟိုတနေ့ကညီကိုတယောက်ပြောရစကားတွေတိတ်ကောင်းပါ PDF နဲ့ပေါင်းပြီးတော့ဒီခါလည်းလက်ဖက်ဆိုင်တူတူထိုင်ပြီးကြားတူတူထိုးနေကောင်တွေရှိတယ်။ချင်းလုံးတူတူခတ်နေကောင်တွေရှိတယ်။နော်အဲသူ gate တွေဆိုလို့ရှိရင်လည်းဒီ PDF gate နဲ့စစ်တပ် gate တွေကတိတ်ကွာတာမဟုတ်ဘင်းလက်တောင်းကလည်းတောင်းဆိုတဲ့ပုံစံမျိုးတွေရှိနေတယ်။ဒါကကချင်ပြည်နယ်ဆိုပိုဆိုးပါတယ်။ကချင်ပြည်နယ်မှာဆိုလို့ရှိရင်ဒီတက်မလို့ gate နဲ့ KIA gate တွေကတိတ်မကွာတဲ့အတိုင်းတာတွေရှိတယ်။အဲ့တော့အောက်ခြေပြေးလာဆိုတာမဟုတ်ဘူးအထက်တိုင်းမှုတွေအစစ်စင်ကလည်းစပြီးတော့ဟိုဘယ်လိုကောင်းမဆိုလို့ရှိရင်မိတ်ဖက်တွေပေါ့အကျိုးစီးပွားပုံမှာအခြေခံတဲ့ဒီပေါင်းသင်းဆက်ဆံရေးတွေเนาะဆက်ဆံရေးတွေကရှိနေတဲ့ပုံစံမျိုးတွေဖြစ်တဲ့အတွက်ကြောင့်မလို့ဒီစစ်ကတော့အဲဘယ်သူမှနိုင်မှာတော့မဟုတ်ဘူးဆိုတဲ့ပုံစံမျိုးပဲကြားမယ်ထင်တယ်เนาะတေချာတစ်ခုကတော့ NUG PDF ကလေးတွေကတော့ဂျင်းအထက်ဒီနိုင်ငံရေးလောကမှာနိုင်ငံရေးနုနုနေနေနဲ့ဂျင်းအထက်ခံလိုက်ရပြီးတော့ပေါ်ရတယ်ပြက်နေပါပြီအခုဆိုရင်ချစ်သူဝေတော်မှပဲကယ်လီဖိုးနီးယားကိုရောက်နေပြီဆိုပြီးတော့အဲတရင်နေကြားရပြီအခုဆိုလို့ရှိရင်တော့နိုင်ငံသားရေးရောက်ကုန်ပြီအဲ့တော့လေတဲ့ကောင်တွေစံပြီးတော့ညာညိပြီးအားလုံးနဲ့ပြေလျောင်နေတက်တဲ့ကောင်တွေစီးပွားဖြစ်မဲ့အခြေအနေမျိုးဖြစ်ပြီးတော့မြန်မာနိုင်ငံမှာအမဲရောင်အညိုရောင်အဖြူရောင်အညိုရောင်နေမျိုးတွေဆက်ပြီးထုံးကားလာယူတော့တို့ကပြောလို့ရပြီနော်အဲ့ကြောင့်အဲ့ကြောင့်မလို့ KIA တို့ကတို့ဖြူဖို့မပြောနဲ့အောက်ခြေမှာဒီမျက်နှာချင်းဆိုင်သွားနေတဲ့တစ်ဖွဲ့နဲ့တစ်ဖွဲ့တော်မှာစစ်တိုက်ဖို့ကမလွယ်တဲ့အခြေအနေမျိုးဖြစ်တဲ့အတွက်ကြောင့်မလို့အားလုံးမြန်မာပြည်တပြည်လုံးဂျင်းထဲခံနေရပါပြီပေါ့နော်အဲ့လိုတော့အပြောရမှာဟုတ်ပြီအရင်အကိုချိုင်းရင်ပြောပါအောင်ကိုချိုင်းမြင့်ဆိုင်ထုံးလည်းပြပါနော်ကိုချိုင်းပြောပါကိုချိုင်းကိုချိုင်းရင်မိုက်ဖွင့်မိတာနော်အခုနောက်စကားကိုคุณน่ะสกาลาเปียมาပြောတော့ပါခုအစ်အစ်ကံပြောပါမော်နော်အစ်ညတော့ရင်ပြောဘယ်လိုနေခုနပြန်ချုပ်ပဲဆိုတော့ခုကခုနစကာလာထားရတော့ကျွန်တော်ဒီတပိတ်တပိတ်ထားရတော့အဲ့ဒါလေးချက်လာပြောချင်တာပေါ့အခုကဖြတ်လေးဖြတ်ကိုဖြတ်လေးဖြတ်ကိုအရင်တော့ဘာသာမတော့စတာစတာဖြတ်တယ်လို့လို့နဲ့ခုဖြတ်လေးဖြတ်ကိုခုကတော့ဖြတ်ဖြတ်ကိုခုကနေ့ကနေ့ပြဖြတ်ထားတာခုကတဲ့တယ်စခန့်ကိုလည်းတချို့ဆိုစခန့်မတိတ်ဖဲနေကိုစခန့်ချီမှာလောက်ခါတာအော်စကားပေါ်မှာရေမရှိဘူးလေရေအမြဲတမ်းစီမစစ်သားရေတော့တပတ်စာပဲရှိတယ်လေဟွန်းတပတ်စာဆရာရေစစ်ခါရတာစကားအောင်စစ်ခါရတာအဲ့မှာစကားအောင်မှာစစ်ခါရတဲ့ဒီမှာအဲတော်ကျတော်ကြစကားအောင်စစ်ခါရတဲ့ပါတော့စလိုက်ပါနဲ့ထောက်ဟားလိုက်တယ်ဟိုကထောက်ဟားလာရေနဲ့စစ်ခါလို့ပြောခုကဖြတ်လိဖြတ်ခုကသူတို့ပြန်ဖြတ်ဟားတယ်လေလေအမျိုးအခုဖြစ်နေတာအခုလာချို့လော့ကယ်လို့ဆိုအရင်တော့ဆိုတန်တလက်လက်ကလေးပိုက်ပြီးနေရတဲ့တော့မှာပတ်ပြီးနေရအခုပြောင်းမြဖြစ်နေတဲ့ခုကတန်တလက်လက်ကလေးဟာဟိုပွင့်မှာကလောက်မှာခုပေါ်တယ်သူကစစ်တလက်ကတော့မှာပိုက်ပြီးနေတာခုကရှင်းနေလားဟုတ်အဲကြောင့်ခါစီပြောရမယ်ဆိုရင်စကတ်ကစီပြောဆိုရင်အမေစုတခါတော်ဆောင်စီတခါပြောဘူးပါတယ်တိဘယ်တော့လမ်းမေးတာပြည်သူဟဲ့လားမေရီယာတော့လမ်းမေးတာသူဘယ်နားလို့လမ်းမေးတာတိချိန်မှာအာနာမတိုက်ခဲ့မှဆိုဘယ်လုံးမလုံးဆိုတော့အမတော်ဆောင်စီပြန်ပြောတယ်အဲ့ဒါတရားလောက်အောင်လားခစ်စတိလည်းမတူတော့ဘူးတဲ့ပြီးသူလည်းအတွေးခွာမြေမေးလည်းမြင့်ကုန်ပြီတဲ့အဲ့ပြောတာအခါအခုပြန်သေးတယ်မဟုတ်လားဟုတ်တော့တယ်အခုဒီစစ်ပွဲမှာ PDF နိုင်မှာတိုင်းတက်လက်တက်ဘူးနေမှာလားမတူဘူးဘူးနေမှာလားမတူဘူးချတော့စားဘူးနေမှာလားမတူဘူးဒါမဲ့လို့မြောက်နိုင်တော့နောက်တစ်ခါအာနာတိတ်မှုကတော့တော်တော်စဉ်းစားပါမယ်တော့အာနာလည်းမသိရတော့ဘူး
แล้วสุดท้ายนั่นเล่นอะไรตู้ไปเนี่ยตู้ไปเนี่ยไปเนี่ยไปเนี่ยไปยาวาบียาวาไทยหรอปีเดียร์เราชินิวมาปีเดียร์คู่อ่ะแต่นั่นเล่นก็ตัวเชี่ยวทุกคนยาวาบีดิชินิวมาลอร์ค่ะอันนั้นเต็มหัวเราสินะลอร์ค่ะอันนั้นเต็มหัวเราไม่ต้องเลยสินใจเราหมดตัวละบ้าก้องตัวละมาต้องก้องละมาละบ้าอีกคู่อ่ะเพราะไอ้ยังน้องตัวชินังถอยเราสวยก้อนจะก้อนจะเอาไว้เลยไปชินังถอยอ่ะปุ่มมือเชื่อไปชินังกว่าคว้าปูชกมือยีเด็กก้อนจะลิ้นห้องไปชินังดีตัวเลยอ่ะคู่อ่ะก้อนลิ้นห้องดีกว่าแต่ยังบุลุเชื่อนี่ไปก้อนจะลิ้นห้องเลยแล้วเสร็จไอ้เราที่ลงมาชินังตัวเนี่ยเสกพี่เนี่ยคู่อ่ะเรื่องยุบแล้วคู่อ่ะพี่เปลี่ยนนะคู่จะชูสิทธิ์ท้าทายกันได้หรือเปลี่ยนนะโอ้งั้นรู้ว่างั้นรู้ป่ะแต่แกไม่รู้ดีรู้ป่ะห้องมาชาได้รู้ป่ะแต่แกไม่รู้ด่ะเปลี่ยนนะคู่เชนิวจีอาติดตามอยู่ถ้าพอรู้ชาเลยเปล่าเป็นน่าชาเลยเปล่าโหไปเลยตัวเปล่าโหเล่นได้เกมเอปาร์เลยโหเล่นได้ไรซาตัวไอ้นั่นมาสีเลยไอ้แต่เนี่ยไอ้ตายอ่ะกวางลงปุชกกวางลงจะขับยูบาร์เลยจะน้องสกับยูเนี่ยมีน้องโซลีน้องไอ้ละปุชกกวางลงจะขับยูบาร์เลยตัวจ้องลีน่าปีนยาสีบาร์เลยคู่ตัวโตเนี่ยนะตั้งปีนยาไปสีดีเลยคู่ตัวทั่วโตเนี่ยตั้งปีนยาไปเลยตัวลีน่าเด็ดห้าละเลยคู่ตัวทั่วโตปีนยาตั้งปีนยาไปสีดีเลยคู่ไรซามาเล่นได้เสียวเสียวตัวชาเลยเปล่าปงตะกวดไปตัวเล็กแบบเล่นเส้นวันเส้นเวสิมาคุ้มเวสิมาบอกว่าตัวช่วยว่าบีบไม่ใช่หรอกกูว่าตัวช่วยว่าบีบช่วยเล่นตัวเซ็ตเล่นลูกเซ็ตลูกลงยาบอกว่าก็เจอเรามาปุ่นดีจีสามปุ่งกงเวสิมาผมมาอันนี้ตาเล็กแค่เล็กตัวช่วยว่าบีบคุ้มเวท่าหาระมาคุ้มเวหามยาท่าหาระแล้วมีบอกกูว่าปุ่งใช่หรือเปล่าไม่รู้ใช่หรือเปล่าพี่ห่านเลยเราละลิงยาบอกมาพี่เดี๋ยวออกมาจะรอสิบเดียวไปออกมาพี่มาที่จะพี่ได้ดูมาพี่รู้ยาละยังพี่รู้ไม่เอาบุอะคู่เจ๊เลยแต่ดีกันมาจีเจ็บนะว่าจีเจ๊เกเอเลปีเดียตีราไล่หมวดเตะตัวอู้เขาไปตีราไปตัวยาละอ้อมีบุญยุ่งตีจับพี่ว่าไหนมาปอลิงพี่รู้ยาละอ้อมีบุญยุ่งพี่ว่าไหนมาปอลิงไปรู้พี่มาหมองพี่รู้ยามาโลอะปุ๊บรู้ชาเลยว่าปองงาชัวสุดสมบูรณ์ลุ้ยชาเลยบาระปุ๊บรู้พี่เลยบาระปุ๊บรู้จีรวะปุ๊บรู้การเนี่ยรู้เนี่ยไปตาเนี่ยวะปุ๊บรู้การเนี่ยรู้เช่นเดียวไปตาคุณการมาตีรู้ไม่รู้บ่ไอ้เจ้าเนี่ยก็ใช้ขนาดเลยเนาะตีกองมาโยเอ๊ะตีแล้วบ่แม่จนออนี่นัดของเราไปแล้วပြောจินาก็เลยဟုတ်တယ်ยันตูก็อะคูสู้6นัดขวเนาะเอ๊ะบ่แล้วอะคูเฉิงนี้ไดเว้ยนี่ဖြစ်နေเฉิงมายันตูก็นี่วายท่าได้ไดนาได้ชื่อแล้ววายเนี่ยဟာကိုတက်မလို့ก็လည်းပြန်วายနေပြန်วายတော့ကော့ကရိတ်มาသူတို့ไดเว้ยนี่ဆက်ဖို့တယ်เนาะကော့ကရိတ်มาလည်းအခုဆိုရရှင်ဒီနေ့လက်ရှိเฉิงที่แหละဒါလှုပ်နဲ့ไฟနေပါတယ်เนาะရှမ်းမြောက်มาလည်းไฟနေတယ်အဲ့မဲ့တော့တို့မြန်မာနိုင်ငံမှာတို့ကလည်းအမြဲတမ်းလက်ညှိုးကြည့်ကြည့်ပြောပြနေရတာခုရှိအဲ့ဒါပါလဲဆိုတော့ရန်ကုန်အစိုးရဖြစ်တာတော့မှပဲပြန်ပြီးယုံထနိုင်သေးရင်ဘာကြောင့်မို့လို့အခုတက်မတော်ကကြီးရည်လေးကိုအင်အားတောင့်တင်းစွာရှိနေတဲ့တက်မတော်ကြီးကဘာမှကြားစရာအကြောင်းမရှိဘူးလို့ပဲတို့ကဆက်ပြောချင်တယ်နော်ဟိုပြောရမဆိုရင်တိုက်ပွဲမှာတော့တိုက်ပွဲရှုံးတာနဲ့နော်စစ်ပွဲမဟာဗျူဟာရှုံးတာနဲ့တော့မတူဘူးပေါ့အဲ့ဒီအတွက်ကြောင့်မို့လို့အခုသူကြက်ကြက်မက်မက်ကင်တွေ့မယ်ဆိုတဲ့အချိန်ကနေစပြီးကျွန်တော်တို့စောင့်ကြည့်နေခဲ့တဲ့အချိန်မှာဟို DB လို့ခေါ်တာပေါ့ပြောရမယ်ဆိုရင်တော့တဖက်ရန်သူကြာဆုံးတဲ့ဘယ်လိုခေါ်မလဲဆိုတော့သူတို့ရဲ့ဒီပုံတွေပေါ့ကျွန်တော်မြင်ရတာဟာဆိုတော့ရှင်ကျွန်တော်တရားထဲမှာနေမယ်အယောက်တရားလောက်ရှိတဲ့ပုံစံမျိုးရှိရနော်မြန်မာနိုင်ငံတစ်ခွင်လုံးကပေါ့နော်အဲ့လိုမျိုးကြာဆုံးတဲ့ပုံစံမျိုးတွေသူတို့ကြာဆုံးတဲ့ပုံတွေအများကြီးတက်လာတာကိုတွေ့ရတယ်အဲ့တော့တော်တော်များများလည်းအခုသူတို့ဘက်ကလည်းကြာဆုံးနေပါတယ်အဲ့တော့သူတို့ကလည်းအကြံကလည်းတော်တော်ကြီးပါတယ်။အဲသူတို့ရဲ့ဒေတာလေးတွေဖြစ်တဲ့တိုင်းသားလက်နက်ကင်တွေနေမြေတွေမှာပဲရက်မနေပဲနဲ့အခုဆိုရင်ကျွန်တော်တို့မြန်မာပြည်ဗဟိုတဲထိနေပြည်တော်ထိသွားဖို့ထိသူတို့တွေကြိုးစားနေတော့တွေ့ရတယ်။အဲဒါမဲ့သူတို့ရည်မှန်းချက်အောင်မြင်မလားတက်မတော်ကပဲအားလုံးကိုအဲ့ဒီတောင်းကနေပြီးတော့ပြန်ပြီးတိုက်ထုတ်သွားမလားဆိုတော့တက်မတော်ရဲ့အရေးချင်းကိုလည်းတို့တွေအများကြီးသိကျင်တယ်နော်ကျွန်တော်တို့ကတော့ပွင့်လင်းပြောရရင်တက်မတော်မကြနိုင်ဘူးဆိုတာကိုကျွန်တော်ဟိုးရင်တည်းကငုံခဲ့တဲ့နှစ်နှစ်သုံးနှစ်လောက်တည်းကကျွန်တော်ကစပြောခဲ့တယ်။ဘာကြောင့်ပြောလဲဆိုတော့ကျွန်တော်အလကားပြောတာမဟုတ်ဘူး။တမိုင်းစင်လာပြီးလို့ရှိရင်ဖြည့်ရက်နော်ပုံတူပုံစံတူဖြည့်ရက်တွေခြေခံပြီးတော့အဲ့ဒီဘက်မှာခြေခံပြီးခုတက်မတော်ရဲ့အင်အားကိုကြည့်ပြီးပြောရပါမယ်။တက်မတော်ကိုအခုအုပ်ချုပ်နေတဲ့ခေါင်းဆောင်ရဲ့အရေးချင်းကလည်းအများကြီးမူတည်သေးတာ哦နော်။ဟိုဘီလီယံပေါင်းများစွာချမ်းသာတဲ့ဂရေ80တထေးသားတော်မှမွေးတဲ့အဆင့်ကိုရောက်သေးရင်တက်မတော်ရဲ့ဒီဘယ်လိုခေါ်မလဲဆိုတော့ကြာရှုံးမှုကလည်းကျွန်တော်တို့မရောက်ပါဘူးလို့ကျွန်တော်တို့ညင်းမယ်ဟိဆိုလို့ရှိရင်တော့လည်းညင်းနိုင်တယ်ဆိုပေမဲ့ဟိုတတိယအမြဲထားနေရမှာပေါ့ဗျာနော်အဲ့လိုတော့ကျွန်တော်တို့ပြောချင်တယ်
အခုတက်မလို့ကဒီကနေဒီကနေရှေ့ဆက်သွားမဲ့အတိုင်းအတာမျိုးတွေမှာအများကြီးအများကြီးပြည်သူရဲ့စကားကိုနားထောင်မှာဖြစ်သူပြည်သူရဲ့နှလုံးသားကိုကြားယူနိုင်ရမှာဖြစ်တယ်။အဲနောက်တစ်ခုကတော့ဗျူဟာတွေကအစပြောင်းရမှာဖြစ်တယ်။အခုတက်မလို့ကပေါ့နော်။ပြီးခဲ့တဲ့နှစ်နှစ်သုံးနှစ်လောက်ကပြည်သူကိုအဲပြောရမယ်ဆိုလို့ရှိရင်အဖတ်လုပ်ပြီးတော့သူ့ကိုထောက်ခံနေတဲ့ပြည်သူတော်မှပါစားပေးပြီးတော့နော်ဟိုဘယ်လိုခေါ်မလဲဆိုလို့ရှိရင်ပူပေါင်းဆောင်ရွက်တာမတွေ့ရဘူး။မှန်တကယ်ကတော့အဲ့ဒီကနေစပြီးတော့တက်မလို့ကတပ်မတော်ရဲ့လိုအပ်ချက်တွေအများကြီးကျွန်တော်တွေ့လိုက်ရတယ်။အဲ့တော့ပူပေါင်းဆောင်ရွက်နိုင်တဲ့တစ်ဖက်ကအနီအုပ်စုနဲ့ NLD အုပ်စုကဘာကောင်းသလဲ။ဒီတပ်မတော်ရဲ့ဒီအချင်းသက်ဘာသာလဲကျွန်တော်ကဟိုခေါင်းမလားနှိုင်းရှင်ကြည့်ရမယ်ဟဲ့ဆိုလို့ရှိရင် NLD အုပ်စုက COA တအားကောင်းတယ်။နော်။ဘယ်လိုခေါ်မလဲဆိုလို့ရှိရင်ပြည်သူကိုတအားစီးယုံတတ်တယ်။ဒါပေမဲ့တပ်မတော်ကအဲ့ဒီပြည်သူကိုစီးယုံမှုအားမှာတအားအားနေတယ်။အဲ့အားနေချက်ကပဲအဲ့ဘယ်လိုခေါ်မလဲဆိုတော့တပ်မတော်ရဲ့ဒီလှုပ်ရှားလှုပ်ကြရတဲ့အတိုင်းအတာတွေမှာအခက်အခဲတွေအများကြီးတွေ့စီပြီးတော့တပ်မတော်ရဲ့ဒီအောင်မြင်မှုကအကန့်အသတ်တွေဖြစ်သွားတာအဲ့ဒါပဲအဲ့ဒါဘယ်သူမှအရေးချင်းလို့လဲဆိုတဲ့ခါကျတော့အဲ့ဒီဘိုးကျုပ်တတရဲ့ဘိုးကျုပ်တတရဲ့အရေးချင်းကအများကြီးပြားကြီးပြင်အောင်မယ်ဆိုတော့ကျွန်တော်တို့လက်ညှိုးထိုးပြီးပြောပြချင်တယ်ဟုတ်ပြီညစ်ဆိုင်ထုံးပြောပါဦးညခုနကတော့ကိုချမ်းပြောသွားတဲ့စကားကိုပြန်ကောက်တော့မယ်ဘူးကမရှိတော့ဘူးပေါ့နော်တပ်မတော်ကဒီမြန်မာနိုင်ငံမှာရှိတဲ့တိုင်းသားတဲ့နှက်ကိုင်တွေကိုအပြက်တိုက်လို့အပြက်တိုက်တာကိုအပြက်ရအောင်သူကလိုချင်တာပေါ့နော်အပြက်တိုက်သိချင်တယ်ပေါ့ဟုတ်ပြီကျွန်တော်မြန်မာသမိုင်းကြောင်းဒီလက်နှက်ကိုင်လက်နှက်ကိုင်လမ်းစဉ်တော်တိုင်းသားတဲ့နှက်ကိုင်တွေရှိတဲ့နေမြေတွေကပြည်သူတွေကရောဟုတ်ပြီတပ်မတော်ကထိုးစစ်ဆင်တဲ့ခါကျရင်ဘလို့အတန်တွေထွက်လာလဲတပ်မတော်ကျွန်တော်တို့ပြည်သူတွေကကျွန်တော်ပြည်သူတွေကမြန်မာနိုင်ငံမှာတကယ်ကိုဒီပြည်တွင်းစစ်ကိုမလိုချင်ဘူးလားတမတော်ကိုအပြက်လောက်စီခြင်းလားလောက်စီခြင်းကျွန်တော်တို့ပြည်သူတွေကလည်းတမတော်ကိုတွန်းအားပေးရမယ်အပြက်တိုက်လို့ကြော်ပြပြမယ်တမတော်ကထိုးစစ်စင်ရင်ကျွန်တော်မမိတော့ပြောရမယ်ဆိုဦးသိစိတ်ခေတော်ကဦးသိစိတ်ဆိုရခေတော်ကနော်ဒိုင်းစာထိဒိုင်းစာမဟုတ်ဘူးထိကိုတမတော်ရောက်ခဲ့ပြီးသွားပြီနော်ဒါပေမဲ့လူကြီးတွေကကျွန်တော်တို့ကတိုင်းရင်းသားတွေရဲ့မျက်နှာကိုကြည့်တယ်ဘောတော့နောက်ပြတ်တော့ကျွန်တော်နိုင်ငံတကာရဲ့မျက်နှာကိုကြည့်ပြီးတော့ပြန်ဆုတ်ခဲ့ရတယ်တက်မတော်သားပြန်ဆုတ်ခဲ့ရတာရှိတယ်အဲ့ဒီတော့ဟိုတက်မတော်သားတွေဆိုရင်ဗျာတောက်ခေါက်ပြီးတော့ပြန်ထွက်လာခဲ့ရတယ်တကယ်ကိုအပြစ်တိုက်စီခြင်းလားကျွန်တော်ပြတ်တာခင်ဗျားတို့တိုင်းသားနေမြေတွေကတိုင်းသားတွေကရောတကယ်ကိုပြည်နယ်မှာရှိရဲ့လက်နက်ကိုင်အဖွဲ့အစည်းတွေကိုမရှိစေခြင်းဘူးဆိုရင်တက်မတော်ကိုအပြစ်တိုက်စီခြင်းတယ်ဆိုခင်ဗျားတို့တက်မတော်ကိုအပြစ်တိုက်ပါလို့ခင်ဗျားတို့ပြောလိုက်တက်မတော်တိုက်ပြေးလိမ့်မယ်နော်ကျွန်တော်ပြမယ်အခုတော်လိုင်းရေးကဘာမှမဟုတ်တယ်တက်မတော်ဘက်ကလည်းဟိုဘာအနေချက်တွေချုံချက်တွေအများကြီးရှိတယ်ဒါပေမဲ့ခင်ဗျားတို့ဒေါ်လာရေးကဘာဒေါ်လာရေးလဲဆိုတော့ဒေါ်လာစားဒေါ်လာရေးတော့ဒေါ်လာစားတဲ့ဒေါ်လာရေးဘာဒေါ်လာရေးမှမဟုတ်ဘူးမြန်မာနိုင်ငံကောင်းစားရေးတို့လည်းမဟုတ်ဘူးပြည်သူကာကွယ်ရေးတို့လည်းမဟုတ်ဘူးတော့ဒေါ်လာစားတဲ့ဒေါ်လာရေးခင်ဗျားတို့ကြည့်လိုက်ဒီကျွန်တော်တို့ဒီထိုင်းနိုင်ငံမဟုတ်ဘူးတော့ဒီကဘာမှာရှိတဲ့ဒီကဘာမှာပတ်ပြီးတော့မြန်မာနိုင်ငံသားတွေရှိတယ်ထောက်ပို့တယ်အကုန်လုံးကြည့်လိုက်တယောက်ကမတက်ကြဘူးထပ်ပို့တယ်တယောက်ကမတည့်ဘူးနော်နေဦးနေစားငါဦးငါစားတဲ့အဖွဲ့တွေကြီးပဲနော်အချင်းချင်းနေမင်းတို့ကပြောပြမယ်ကျွန်တော်ပြောပြမယ်ဗျာကိုမမောင်ကကျွန်တော်ပြောပြမယ်နော်ကျွန်တော်ဘာဖြစ်လို့တက်မတော်ဘောင်းထောက်ခံလိုက်ရလဲဆိုတော့တက်မတော်ဘောင်းလုံးဟာအကြီးတို့ထောက်ခံတာမဟုတ်ဘူးဒီဘက်ကစောက်ကြည့်မကောင်းစောက်ကြည့်နေမကောင်းလို့ကျွန်တော်တက်မတော်ထောက်ခံလိုက်တာချင်းချင်းနေနော်ကျွန်တော်ဆောင်းကဒီမိုကရေစီကိုပို့စီတယ်နော်ဒီမိုကရေစီကိုကျွန်တော်လိုလားတယ်ဒီမိုကရေစီလိုလားတယ်ဒါပေမဲ့ဒီမိုကရေစီဆိုတာကအဓိကရွေးချက်ကဥပဒေကိုလေးစားလိုက်နိုင်ရမယ်ဟုတ်လားတကယ်ဥပဒေကိုလေးစားမလိုက်နိုင်တဲ့လူတွေနဲ့ကျွန်တော်မပေါက်နိုင်ဘူးဟုတ်လားပါဇက်ကပဲဒီမိုကရေစီတို့ပြောပြီးတော့တကယ်သူတို့စိတ်ထဲမှာကြတော့အမေမတူရင်ငါရံသူတို့တတ်မှတ်နေတာကိုအဲ့ဒီလူတွေကျွန်တော်တို့ကနှုတ်ဆက်မနိုင်ဘူးဗျာဝဲကမလုပ်နိုင်ဘူးကျွန်တော်ပြောပါဗျာဟုတ်တယ်မလားဝဲကနေထိုင်ဖို့ကတော့ခက်ခဲတယ်ဗောနော်ဟုတ်တယ်လေကျွန်တော်လုံးဝမလုပ်နိုင်ဘူးလေကျွန်တော်တို့အခုကိုမမောင်တို့ကျွန်တော်တို့လိုက်ပြောလာတာကိုမမောင်ကကြာလာပြီကွာအနာထသိနေတဲ့စကားပြောလာတယ်ကျွန်တော်တို့ဘသူ့ကိုသွားတက်လိုက်ပါလို့ကျွန်တော်တခါမှမပြောဘူးအဲ့ဒါပဲသူတို့တွေကတော့ကျွန်တော်တို့တက်မယ်ဖြတ်မယ်ဘယ်နေရာမှာနေလဲမင်းတို့ငါတို့လာတက်မယ်လို့ဖြတ်မယ်လို့ပြောတာသူတို့ပဲကျွန်တော်မပြောဘူးကျွန်တော်မပြောဘူးနော်ဒါကြောင့်ကျွန်တော်တက်လို့ထောက်ခံရတာဖြစ်ချင်းလေးပဲကျွန်တော်တို့ကရိုးရှင်းတယ်ကျွန်တော်ကချင်းချင်းလေးပဲတက်မတော်ထောက်ခံတယ်ကျွန်တော်မြန်မာနိုင်ငံသားဖြစ်တယ်မြန်မာတက်မတော်ထောက်ခံတယ်မြန်မာနိုင်ငံသားဖြစ်တဲ့အတွက်မြန်မာတက်မတော်ထောက်ခံတယ်ဒါပဲသူကိုလူတင်တော့ဝမ်းသာထဲမှာကျွန်တော်မပါဘူးအခုချိန်ထိလည်းကျွန်တော်သူတို့ဘယ်လိုပြောမလဲသူတို့လေးစားတဲ့ခေါင်းဆောင်လည်းတစ်ခါမှမဆဲဘူးကျွန်တော်တို့ကတော့နိုင်ငံရေးဆိုနိုင်ငံရေးပဲစကားပြောတယ်ဟောစီရေးဆိုစီရေးပဲစကားပြောတယ်အခုကျွန်တော်အခုပြောလိုက်အောင်မယ်နော်
อะกูก็ไกลมาไทยเว้ยนี่ผิดเด้อะฉะลําไปท่าเด้ไทยနိုင်ငံมากูยั่วไม่ရှိกูเนาะกูยั่วกูยั่วตะเรากูนมาดิกูซ้าพูด้วยกูยั่วไม่ရှိတော့กูเนาะกูอ่ะกูอ่ะประมาณตั้วเหยาะไม่ถูกซีเด้มาเลยไม่ရှိတော့กูไอ้ดอเมลุซิยะตบอตบาว่าซิสรบาแล้วสอติบ่โลเด้เนาะချစ်ချင်းလေးပဲပြောကြည့်လားငွေရန်တော့ဟိုတော့ဘာလို့မခွာရလဲ Line number လေးဆောင်ပြီးပါအောင်ကျေးဇူးတင်တယ်နေနောက် background မှာလည်းနည်းနည်းစုနေပေါ့ရတယ်ဟုတ်ပြီကိုဖူကပြီးကိုတန်းစင်ပြောမလားကိုဖူကပြောပါအောင်မြတ်ကိုဖာဆောင်လို့ကြားပြီဟောတကယ်တမ်းကြာရင်တော့ဟိုဟာကမ်းမလို့ကိုတန်းစင်နေတယ်လုံးနိုင်နေကိုတန်းစင်ကြောက်တာနော်တက်ဆက်ဆက်ဆက်အင်အားရှိတယ်သူတို့ပြောညံ့နေတာကိုမကြိုက်တာပါသူတို့မှလုံးနိုင်နေအင်အားရှိပါလေဒါပေမဲ့အခုဆိုရင်ကိုယ်ကအတန်နည်းနည်းလေးထိမိပါအတန်ကအတန်တမျိုးဖြစ်တယ်။ဒါဟိုလိုပြန်ကျဲစိတ်ကိုပြန်ကျဲစိတ်ကိုတို့ကလုံနေတဲ့ကြောင့်မလို့ပြန်ကျဲစိတ်ကိုတို့ဟိုဖော်ဆောင်တဲ့ကြောင့်မလို့တမရော်အင်အားတွေကိုခွဲလိုက်တဲ့နေရာမှာတမရော်အနေနဲ့ကတို့ဟိုတနေရာတည်းကိုဥဆိုင်ဖို့ဆိုတဲ့ဟာကပြန်ပြီးတော့တို့သတိထားပြီးတော့လုပ်ရတယ်။ဥပမာပြအခုတို့တကယ်လို့ major operation လုပ်တော့မယ်ဆိုရင်အခုဒီမကြီးမှာဒီတိုင်းမှုတွေကိုသူတို့တိုင်းလိုက်သူတို့ပေးထားတယ်ပေးထားတယ်ဆိုတော့အခုမြောက်ပိုင်းတိုင်းရတော့တကယ်ကြရင်လိုက်စာရှိတဲ့နေရာတကယ်လို့လိုက်စာလိုနေရာမျိုးကိုကိုင်ပြီဆိုရင်အဲမြောက်ပိုင်းတိုင်းစစ်ဌာနကျွဲရဲ့ရှိရတဲ့ကြောင့်မလို့မြောက်ပိုင်းရဲ့စစ်ဌာနကျွဲရဲ့အောက်မှာအဲ့ operation အောက်မှာသွားထားဖို့မသိဘူးသူကတိုင်းနေမှာရှိတဲ့တိုင်းမှုတွေကသူတို့တိုင်းလိုက်ကိုင်နေဆိုရင်လိုက်စာကြတော့ special operation မာနေပလော့ကိုဆော်သလိုပဲလိုက်စာကိုသူတို့လုပ်တော့မယ်ဆိုရင်ဒါ technically ကျွန်တော်အသေးစိတ်ပြောတာပါအဲ့ဒီ lighter operation ဆိုပြီးတော့ comment center တက်တာထားပြီးတော့အဲ့ဒီကိုကြီးကြပ်တဲ့လူကလည်းတကယ် experience ရှိတဲ့လူတယောက်ကိုထားပြီးဆို assign လုပ်လို့ရပါတယ်သူကဒီလိုလုံနိုင်တဲ့အင်အားတွေအားကြီးရှိပါတယ်ဗျအဲ့တော့ကျွန်တော်ပြောဘုကအတန်ကခဏလေးအတန်ပြောရနေမှာဟိုမိုက်တန်ကဒီလိုဖြစ်နေတယ်ဒီလိုတက်ပြီးတော့ခုနကဘုရားကြောင့်မင်းတို့ပြောတဲ့စကားရဆိုရင်တိုင်းလားတွေကအဲ့တော့အခွင့်ကောင်းယူပြီးတော့တို့ကကြီးကြောင်းကိုလုတ်ခဲ့တယ်လို့ပြောရင်သူလည်းတကယ်တမ်းကျရင်တာဝန်ရှိနေပါတယ်ဒီကိုကျွန်တော်တို့မရပါမင်းဘာလို့အဲ့လိုလောက်တာကိုခွင့်ပြုထားခဲ့တယ်လဲဆိုတာအတူတူများမွေးလားအတူတူများမွေးသားသားဆိုတဲ့ပုံစံကိုဖြစ်နေတယ်အဲ့ဒါပါပဲကျွန်တော်ပြောချင်တာသူကတမတော်မှာလုံနိုင်တဲ့အင်အားရှိပါတယ်ရှိပါတယ်ဟုတ်ပါပြီအဲ့ဆိုရင်တော့တို့ကအဲအေဂျင့်ပါစီအလက်ပေးအောင်နော်အေဂျင့်ပါစီပြောပါဦးအေဂျင့်ပါစီညမပြောပါဦးအေဂျင့်ပါစီညမပြောဆိုရင်တော့ကိုလက်ကိုအလက်ပေးပါနော်ကိုလတ်ပြောပါမိုက်ဖွင့်မိတာကိုပါမင်္ဂလာပါမင်္ဂလာရမင်္ဂလာပါအဲညဘာမှပြောရတော့မရှိပါဘူးဝင်ကြည့်တာခုနကကိုသားလီတို့ပြောတာအရာကောင်းတယ်ဗျအဲ့ဒါပြောပါတော့သူခံစားချက်နဲ့သူတို့ခံယူချက်ရှိသူကြစကားလုံးမှာထွက်ပါတယ်နော်ဟုတ်ဟုတ်ဒီအဲ့ဆိုလို့ရှိရင်တော့အဲဒီလေးမင်းထပ်ဆံအောင်လက်ပြအောင်နော်ကမင်းထပ်ဆံပြောပါဦးအော်ဟုတ်ကဲ့ဟုတ်ကဲ့ဒီခုနကကိုသားသားပြောတာဟောလို့ဆိုတော့တမရော်ဟိုနေပဲပြောတဲ့ဟာတော့သူပြောတဲ့ဟာတော့မေ့ပါလေသတန်းနဲ့နဲ့ဝါနဲ့စဉ်းစားလို့လိုက်လို့မတက်ဘူးဟုတ်တယ်တမရော်ကဘာကြောင့်မလုပ်လဲတော့ကျွန်တော်တို့ပြောတယ်လေဟာလာဒီအခုဆိုမြောက်ပိုင်းတိုင်းဆိုရင်မြောက်ပိုင်းတိုင်းစစ်ဌာနကျုံမှာတောင်းဝင်ရှိတယ်အော်ဆော့ဆော့ကပြောရတယ်ဟာလာဟိုနေလက်ထက်ကတမနာကြီးဦးသိန်းသိန်းလက်ထက်ကတယောက်ကပြောရတယ်လေဟိုနေတမရော်သားကြီးတောက်ခေါက်ကြီးပြန်ဆင်းပြေးလာရတယ်တမနာကြီးဦးသိန်းဆိုင်ရဲ့အမိတ်ကြောင့်အလားဒီဖိုင်နယ်ကိုသိမ်းမဲ့နေရာမှာမသိမ်းပြစ်ဘူးဆိုတော့သူကဒီတိုင်းရင်းသားရဲ့လို့ငဲ့တဲ့အကြောင်းတရားတစ်ခုတည်းမဟုတ်ဘူး။တိုင်းရင်းသားဆိုတဲ့အရာနဲ့လက်နက်ကင်ဆိုတဲ့အရာနဲ့တခြားစီပဲ။ဒါသူတို့နိုင်ငံရေးခေါင်းဆောင်ကြီးတွေသမရကြီးတွေနေထားတယ်ကျွန်တော်တို့ပြည်သူတွေထက်ကိုပို့ပြီးသိရမယ်လေ။ဟာလာကချင်ပြည်သူဆိုတာပြည်သူဒီ KIA ဆိုတာလက်နက်ကင်လက်နက်ကင်ဖွဲ့စည်းနေပြည်သူနဲ့တော့သူတို့မခွဲခြားဘူးလား။တိုင်းရင်းသားကိုငဲ့တာနဲ့ဒီလက်နက်ကင်ကိုငဲ့တာနဲ့မတူဘူးလေ။လက်နက်ကင်ကိုတန်ငဲ့တဲ့ရှေ့ဆိုတဲ့အရာအကျိုးစီးပွားကိုဒါဖတ်တွေ့ပြီးတော့တနည်းနည်းနဲ့ပေါ့ဒါမှမဟုတ်ခရိုလီနဲ့မင်းဒါမှမဟုတ်သူတို့ရဲ့အောက်လက်ငယ်သားသူတို့ရဲ့ဒီခုနဲ့ပိကလက်စားမှုနဲ့ဟာလာတစ်ဖက်ဖက်နဲ့ယက်တီနေလို့ငဲ့တယ်လို့ပဲကျွန်တော်တို့အနေထားနဲ့ညင်းတယ်ပြည်သူရောယက်တီရယ်ဆိုလို့ရှိရင်ဒီသဘောနဲ့ကျွန်တော်တို့မြင်လို့မရဘူးဘာဖြစ်ဆိုကချင်ဆိုလဲကချင်ပြည်သူဆိုလားလဲမြန်မာနိုင်ငံသားပဲပြည်သူကိုငဲ့တယ်ငဲ့တာနဲ့တိုင်းသားလက်နက်ကိုင်နဲ့ငဲ့တာနဲ့မတူဘူးတခြားစီပါဒီလမ်းကြောင်းဟာလာအဲ့ဆိုကချင်ပြည်နယ်မှာကချင်လူမျိုးတစ်မျိုးတည်းပဲနေတာမဟုတ်ဘူးကချင်တိုင်းရင်းသားတစ်ခုတည်းပဲနေတာမဟုတ်ဘူးအခြားလီစုတို့ဟာစလုံးတို့အများကြီးရှိသေးတယ်အဲ့ဒါတွေရောသူတို့မငဲ့ဘူးလားကျွန်တော်ပြောတာဒီလက်နက်ကင်ကဟိုနေဒီဥစ္စာတိုင်းရင်းသားကြောင့်ငဲ့တယ်ဆိုလို့ရှိရင်ဒီစလုံးတွေအတွက်ရောသူတို့မငဲ့ဘူးလားလီစုတွေအတွက်ရောမငဲ့ဘူးလားဒီကချင်တွေကရောဒီ KIA ကရောဒီဟိုနေတွေဒီလူစုတွေပေါ့ဘလောက်နိုင်တယ်ဆိုတော့သူတို့သိနေတာပဲဟုတ်ပြီနော်အဲ့တော့အကျိုးစီးပွားကြောင့်မဟုတ်လို့ရှိရင်ချက်ဘာကြောင့်ရှိလဲကျွန်တော်တို့ကပြန်မေးရအောင်လေ
เอาเดี๋ยวเนาะตั้มเราจะนอรู้พี่วันนี้นะตั้มเรามาเล่าไหนหนาวพี่วันนี้นะโหตั้มเราเล่าไหนตัวต่อเล่าเนี่ยเล่าได้ได้ข่าวมาเล่าดาวเวจันรู้ว่าข้าวยาพี่วสูระเว็บเสร็จเด้อแต่โอ้จันรู้พี่วันนี้นะวะเนาะเงี้ยยังไม่ยากเงี้ยมาในงานดีโอ้กูเงี้ยยังไม่ยากเงี้ยตั้มเราเองมาพิจารณาหมู่ดีไอ้เราที่ไปงานนั่นเองมาพิจารณาหมู่ดีชอบเสร็จเอาละเงี้ยอะไรเนี่ยมาใส่หมู่ตั้มเราอีกคนหนึ่งโอ้ทุเรศปกปูเนี่ยไปใส่เลยโอ้ทุเรศไอ้จีเกไปนี่ไปใส่อ่าตัวเนี่ยพี่ป้าบอกลูกฟังเยอะเลยนะงานแม่ซูซี่นี่มันงานยิ่งยันอาจารย์เลยอ่าตัวผู้พิจารณาเนาะตัวผู้พิจารณาเป็นเรื่องเป็นเรื่องที่เราอิสิอิสิเอฟเจ้าโน้ตว่าลงมาตัวผมมาจ้าวลงมาตัวผมมาจ้าวเลยที่ดูเรียนยามยาชีป้าจ้าวเลยเจ้าโน้ตเป็นเรื่องสละเจ้าโน้ตน้ำเลยเจ้าโน้ตน้ำเลยเราจะคุ้มชีดิโมกราฟิสุดจ้าเจ้าโน้ตน้ำเลยนะอ่าเป็นเรื่องสุดเลยยาวว่าเจ้าโน้ตน้ำเลยนะเราจะคุ้มชีดิเป็นงานยังมือวาระเป็นเลยงานงานให้มือวาระคุ้มเยอะแต่กูเลยชิดได้นั่นละงานพิจารณาไอ้มือคนในงานเนี่ยที่ในงานเนี่ยก็เสกุริยาชีเอ๋อเขาก็ยิบเพื่อเรื่องรูปย่อเราจะนอนร้อนแล้วมาขนาดน่ะผู้เรียนนั่งอยู่ในเรื่องมันยิ่งขั้นละโอ้รูปย่อตัวนี้ว่าเราคำว่าคำว่าเสียพิมพ์เมื่อจะนั่นรูปย่อตัวเราพิสิยาพิมพ์เมื่อสุดเลยสิไอ้รูปเพื่อเรื่องยูจะนอนร้อนมาลูจิมูไอ้ที่ในงานเรามาชีเดรูปย่อในคำว่าเมื่อสุดเพื่อเรื่องยูจะนอนร้อนลูจิเนี่ยถ้าเพื่อเรื่องรูปนั่นเมื่อตลาดเกมบ่ไอ้สิ่งเรื่องนั่นเมื่อตลาดเนี่ยไปดีลูกไปที่ในงานเราขั้นละเอเจนต์นายอะไรเอซีเอ็มยูจะโน้ตลูกเจตุ้ดลุงอาร์ตเมนขนาดลันนักไก่เมียตุ้ดพ่อที่ตุ้ดโชว์มังงาพ่อที่งาโอโชว์มั้ยฮัลโหลอาซีอันลุงยูเนมเอสโซเรอไอ้ลูกเอซีเอ็มยูจะโน้ตลำขนาดมั้ยเขาเรนอ่ะอาบุญเลนต้องเบียวระยศเชนต้องเบียวระยศด้านตอนไหนจะโน้ตเบียวระไอ้พวกมันมีมาทุกที่สักสุดที่ไหนจะโน้ตเบียวจะเสียแต่ไปเชียงยันมีอะไรตัวจอดจอดนั่นแหละจะเบียวไหมเนาะผมโดนยังมาขนาดใหญ่เบียวมั้งแล้วคือผมก็ไม่รู้สิตาต์ข้าพี่ปุ๋ยเนี่ยเนี่ยแหละสิตาบ้าสุดเลยแข่งเฉลี่ยอารมณ์วะยังมาในงานมาสิตาเนี่ยกินเนี่ยดูเนาะตัวชาวอะไรเนาะไอ้รอกองน้องอ่ะกูสุดจริงสิสิสิพี่ว่าเราบุตรดูดิอ่ะคลาวด์คู่จำลองกันให้ไล่ไปอะไรกันเนาะจำลองตาห้องเนี่ยกองน้องอารมณ์ปาวินปัตตาลาจับบุปูปาวินปาวินลาจับบุเนาะอารมณ์เพิกขอไล่ไปสุดเลยตัวจำหมดเลยซีดีแอมลูกตัวเลยดูดิเลยสิตาการนี่ลูกยามาบ่ดีละ CDM ลงตัวเลยดูดีว่าตัวรบกวนแบบยังตัวเลยดูดีว่าอันนี้ดูดีอารมณ์อ่ะดีไม่ไม่กวนจ้ามันเนาะดีไม่ซาจ้าอารมณ์เปลี่ยนผู้บังลานายเนี่ยทุกทุกเบตัวรู้นามาชีนี่เนี่ยจำเราได้กะเนาะตัวรู้เนี่ยกูเปลี่ยนมีรู้ว่าตัวรู้ยันเล่นนั่นดีเนี่ยไอ้ตัวบงเนี่ยกูนี่จะต้องยันดูดีกูในนี้ลามันในกูลามันรู้รอดูก็รอได้เลยเนี่ยเชื่อลาบุรุษเปลี่ยนลุงไม่ยากกูเปลี่ยนไม่สุดชีเนาะกูกายนั้นเนี่ยมีมาพังคันนะตัวละก็โอ้จงคันนี่อะไรตัวนี้พี่เนี่ยคันนี่อะไรตัวนี้สิเลยบูมูเลยกว่าดีละตัวเราบูมูว่าตัวปงนะสุดแต่มาเนี่ยขาเลยยารู้จีจีมาเนี่ยบูมูเสียมาขาเลยกายนั้นเนี่ยกายสิจะเอาตัวเรามาไหมแล้วตอนเลยไม่ยากวันเลยไม่ยากนี่สิเนี่ยลุงลูกอ่ะบูมูจะปูสูดีปูบีดอ่ะมีมงจูดีเลยแต่พยายามกว่าเนาะไม่รักว่าบูมูบ้าละไม่เอาซีดีไม่ลูกละบ้าไม่บ้านยาวสูบีดอ่ปูบีนั่นสับพี่เนี่ยมาเลยไอ้ลูกพี่เนี่ยคันงานเลยดีมาคันยังสิ่งเดียวเปลี่ยนมีอยู่ใจใครล่ะจ้าเราไหมทีนี้นักดูก็ใส่ดำเงินดีบ่เนาะสุดท้ายอารมณ์มาเยจีเนี่ยแหละเอาใจนายใจดีไปอันนี้เอาใจนายใจดีกว่าเพราะเราไม่เงินเดินเลยสุดก็จ้าเราปีเกิดเขาก็ถ้าปีเกิดตีเนี่ยเราก็จะส่งตัวเลยจำลองตัวเลยอารมณ์เลี้ยงดูเรียบร้อยจีมาเนาะตัวเราไม่มีอารมณ์ด้วยไรไหมคนไหนมาเนี่ยเปลี่ยนเนี่ยไอ้วิดีโอไฟเนี่ยไอ้เนาะสุดท้ายเขาหนีเลยก็เลยใส่ดำเปลี่ยนไปไอ้เนาะสุดท้ายจำลองตัวเลยอารมณ์มาสิ่งสิ่งสิ่งตัวนั้นเอาสิ่งนั้นสิ่งนี้เปลี่ยนแบบเปลี่ยนเวลาไม่รู้ดูว่ามีอะไรเนี่ยเออแล้วอารมณ์ง่ายคือตัวสักขันหนึ่งก็เป็นใจเลยกูก็ไทยสักขันหนึ่งใจอ่ะไทยสักขันตัวคู่อ่ะน้องทุ่งสิบเล่าละล่ะไทยสักขันอ่ะโอ้ตัวเปลี่ยนตัวบ่ทุ่งสิบเดียขันสิบจะจ้ามเออไอ้ตัวมีอยู่บ่ตัวขันสิบเนี่ยสิ่งเดียวเนี่ยใจไม่เฮ้ยสูสิแต่พักกันยันสักขันน้องกัลย์ยามบ่กูคือดีกันเนี่ยสามีดอกจำเราก็เลยสิ่งเดียวเนี่ยที่ยี่เดียวเออพี่ดีเลยอ๋อเนาะโอ้จะจะมันมากกว่าคู่ที่แต่พอจะพี่ใครเสียดาละกงสงตัวเนี่ยเชียงนี่ทราบอยู่ดอเล่าเนี่ยเอาตัวอย่างเลยเล่าที่เลี้ยวเลยจะยันดันดันกันตัวนี้ได้ตัวอย่างตัวจะหมดล้อคู่เจม้าที่ก้าชีก้าเราจำเราไปก็เอาเวรีพี่ยาลามันเลยฉันเราก็มีเอาเล่นเลยเนาะมีเอาเล่นมีเอาเล่นตัวนี่เล่นนี่นี่ยาวอะไรเอาเล่นเอามาเลยจ้าเลยจ้าวอะไรพอพี่เอาหน้าจ้าละกูเชื่อหน้าไหนหน้ากูแต่เวรีเชื่อหน้าไหนหน้ากูไอ้เราที่ขันรามุไม่ใช่เป็นแม่ตุ๊ชากูชาชานี่บ่ยีจีเลยไอ้တော့มาตาลิเฉิงตางกูอ่ะนายยามาอะคูก็တော့อะคูเปลี่ยนซะนี่บิโลပြောจินะเนาะဟုတ်ပြီအဲ့တော့ပတ်သက်ဇာတိထုံးကြီးပြောပါဘူးမဟုတ်ခဏလေးခဏလေးကိုမောင်ကိုမောင်ကျော်သူမေးရရှိလို့ကိုအဲမေးပါမေးပါဟိုကိုတော့ဟိုကမောင်တော့ဟာဒီခုနကိုမောင်ပြောတော့တဘောဓာကွဲလို့ခွင့်ရှိတယ်လွတ်လပ်ဆိုတော့တဘောဓာကွဲလို့ခွင့်ရှိတယ်ဆိုတော့နားလဲပေးပါဒါတော့ကျူးတင်တယ်
อคุณจะรอเมียเดียวคู่อาบาลเลยสุดละอคุณไม่มาเลยงั้นมาโอ้เคสซะก็จินตงลาแกเดอมโยบาอมโยบาตาตาธนากากวยซอกๆอยู่ซะอมโยบาตาตาธนาปาร์ตี้ซะบ่าวบอกจินน่ะเลยจนน้ําไม่เลยโหลเฉลาะชิ้นป่ะวะเอ๊ะอมโยบาตาตาธนาปาร์ตี้ဆိုမြန်မာနိုင်ငံမှာမရှိပါဘူးမြန်မာနိုင်ငံအခြေခံဥပဒေမှာကဘာသာရေးကိုအသုံးချပြီးတော့ပါတီတည်ထောင်လို့မရဘူးအဲ့ဒါကိုလည်းเนาะအဲ့ဒီအဲ့ဒါကိုလည်းလုံးဝကိုကန့်ကွက်ထားတဲ့အတွက်ကြောင့်မို့အမျိုးဘာသာသာသနာပါတီဆိုတာမရှိပါဘူးမျိုးဘာသာသာသနာစောက်ရှောက်ရေးအဖွဲ့ဆိုတာရှိတယ်မဘာသာဆိုတာရှိတယ်အဲ့ဒါကတော့အဲ့ဒါကိုဘာပြောချင်တာလဲမသိဘူးအဲ့ဒါကတော့ဒီသူတို့ဘယ်လိုခေါ်မလဲဆိုတာမျိုးသားရေးစိတ်တက်ပေါ့ကွာနော်အဓိကတော့ nationalism ပေါ့အဲကိုယ်နိုင်ငံကိုယ်လူမျိုးကိုယ်ဘာသာသာသနာမင်းဒီနားလေတဲ့မျိုးဘာသာသာသနာတော့ဘယ်လိုရှိလဲမသိဘူးသူတို့နားလေတဲ့မျိုးဘာသာသာသနာကိုသူတို့စောင့်ရှောက်ခြင်းဖြစ်တဲ့အတွက်ကြောင့်မို့ဒါသူတို့အခွင့်အရေးဒါသူတို့ရဲ့ယုံကြည်ပိုင်ခွင့်ဖြစ်တယ်နော်ဟုတ်လားမင်းဘယ်လိုနားလဲအကွာလိုယူအဲ့ဒါအကွာလိုအဲ့ဒါဆိုရင်ကိုယ်အဲ့လိုအယူမရှိဘူးပေါ့အာကိုကတော့ဘယ်လိုခေါ်မလဲဆိုတော့ရှိရင်အမျိုးဘာသာသာသနာဆိုတော့အကိုကိုယ်တိုင်နဲ့အဲနှစ်သက်ပါတယ်ဒါမဲ့တော့အကိုနှစ်သက်တဲ့အမျိုးဘာသာသာသနာကြတော့သူတို့နှစ်သက်တဲ့အမျိုးဘာသာသာသနာနဲ့တော့ကွဲလွဲနေတဲ့အတိုင်းအတာလေးမျိုးရှိတယ်နော်အကိုတို့ကြတော့အမျိုးသွားတယ်ဒါကတော့အရှိကြီးကျယ်ကြီးဆွေးနွေးရမယ့်အတိုင်းအတာမဟုတ်ဘူးဟုတ်ကဲ့ပုံမှန်ကျွန်တော်ကအမျိုးဘာသာသာသနာဆိုတော့ပြောရမယ်ကျွန်တော်ကကျွန်တော်တို့မြန်မာနိုင်ငံမှာ669အမျိုးဘာသာသာသနာဖြစ်တည်တာတဲ့အကြောင်းကိုကျွန်တော်ဖြားပြီးအစပြောပြမယ်နော်ကျွန်တော်ပြောမယ်နော်ဟိုကဟိုဘာလဲအောက်ကဘာလဲပါလေနာမည်ဒီလေးပေးရမြို့လူကတော့ကအရင်တော့ကဒီ669မပေါ်ခင်တော့က669မပေါ်ခင်တော့ကဒီလူဘာတော့ဒီလူပုတ်ကိုလူပုတ်ကိုအဖွဲနည်းနည်းနဲ့တန်ကတော်တချို့ကမြန်မာနိုင်ငံမှာဒီမြန်မာဗုဒ္ဓဘာသာအမျိုးသမီးတွေနဲ့တခြားဘာသာဝင်တွေနဲ့အိမ်တော်ကြိုက်ရတာပေါ့နော်အိမ်တော်ကြိုက်ကြတဲ့အချိန်မှာအိမ်တော်ကြိုက်တဲ့အချိန်မှာဒီဗုဒ္ဓဘာသာအမျိုးသမီးတွေကသူတို့ဘာသာနဲ့ယူရတဲ့ခါကျရင်အဲသူတို့ဘာသာအချင်းချင်းယူသူတို့မျိုးပေါ့နော်ခံစားခွင့်မရဘူးအဲဘာသာစားဖြစ်လို့ပေါ့နော်ဘာသာဖြစ်လို့ခံစားခွင့်မရဘူးအဲ့လိုပြဿနာတွေဖြစ်တဲ့ခါမှာလိုက်ဖြည့်ရှင်းရင်ဖြည့်ရှင်းရင်းနဲ့ဖြည့်ရှင်းပေးတာပေါ့နော်ဒီအဖွဲလေးနည်းနည်းလေးရတယ်မျိုးဖြည့်ရှင်းရင်းဖြည့်ရှင်းပေးတာပေါ့နော်အမှန်တကယ်ကဘာသာချားနဲ့ဘုဒ္ဓဘာသာနဲ့မယူလို့ရတာမဟုတ်ယူလို့ရတယ်ဒါပေမဲ့ယူတဲ့ခါကျရင်အဲသူတို့ဘာသာနဲ့ရောက်သွားတဲ့ခါကျရင်အဲသူတို့ဘာသာတတ်မှတ်ထားတဲ့အတိုင်းဒီဘုဒ္ဓဘာသာအမျိုးသမီးကိုလည်းဘောတော့မိမတယောက်လိုမျိုးခံစားခွင့်မအမွေစားအမွေခံမဟုတ်ကွာအဲ့လိုမျိုးပေးဖို့လိုတယ်ပေါ့နော်အဲ့လိုမျိုးမပေးဘဲနဲ့အနိုင်ကျင့်နဲ့အမွေစားအမွေခံမပေးဘူးအနိုင်ကျင့်နဲ့ခလင်းမွေးခိုင်းနဲ့အတပြဿနာတွေအများကြီးရှိခဲ့တာပေါ့နော်အဲ့လိုမျိုးဖြည့်ရှင်းနဲ့အဲ့ဒီဘာဘာက669ဆိုတာစပြီးပေါ်ခဲ့တာညီလေးကိုပြောမယ်669အားကြရေးကခဏထားပါအောင်ညီလေးနော်ဟိုဘယ်ခေါမဆိုတော့ဘာသာရေးအတိုင်းအတာမျိုးကြီးကြတော့ဒါကမို့ तू ကမို့ကမော तू ကအမျိုးသားကြီးကိုမေးတာလို့အမျိုးသားကြီးကိုမေးတာလို့အမျိုးသားကြီးနဲ့ထားပါနေတယ်အဲ့ဒါမျိုးသားကြီးက तू ကမေးတာလို့ဒီကောင်ကတော့ကိုတို့နောက်မှအကျေချဲ့ပြီးဆွေးနေပါမှာနော်ဟုတ်ကဲ့ဟုတ်ကဲ့နားလေတာအမျိုးသားကြီးသူတို့ကမျိုးဘာသာသာသနာညီလေးကတိတ်တိတ်ကျင်ဆိုတော့အဲ့နဲ့ပတ်သက်ပြီးတည်တာဆွေးနေပါမှာဟလားဒါပေမဲ့တော့အကိုတို့အခုဆွေးနေကြနိုင်ငံရေးစီရေးတိုင်းတာမျိုးဖြစ်တဲ့အတွက်ကြောင့်မို့ဘာသာရေးတွေအဲ့ဒီဟိုအဲ့အားကြီးကြတော့အကိုတို့ဒါနားလေသူနဲ့တည်တတ်ဆွေးနေမှာရမှာနော်ညီလေးကမေးလာဖြစ်တဲ့အတွက်ကြောင့်ကျွန်တော်အဲ့ဒီကြောင့်ပြောချင်ပါဘူးကျွန်တော်အဲ့ဒီကြောင့်ပြောချင်ပါဘူးဟုတ်ကဲ့အဲ့ဆိုရင်ကိုဖုကကြီးပြောပါအောင်အာကောင်းပါရဲ့ကိုမောင်အဲ့လိုဒါရိုက်ရှင်ရင်းနဲ့ပြောတာကိုဇာနီထွန်းဆိုရလဲအမတန်မှဟိုဘူးသူရကျွဲဝတဲ့လူပါကျွန်တော်ရဲ့ဆရာကြီးပါပဲသူဟိုတလောတော့ကသူကိုကျွတ်ကျွန်တော်သူ့ဆရာနဲ့ကျွန်တော်လေ့လာလဲကိုဇာနီထွန်းကလည်းအမတန်မှဘူးသူရကျွဲဝပါလေကိုမောင်ကြီးကျွန်တော်ပြောချင်တာကအခုတို့ကျွန်တော်တို့အတိုင်းပြုံငင်းညမ်းကျင်တယ်ဗျာငင်းညမ်းကျင်တယ်ဆိုတော့အ ਨੇ ဆုံးတော့တကယ်တမ်းကျရင်တက်မတော်ကသူတို့မန်နေဂျာပဲပျောက်သွားမှာပီတီအက်ပျောက်သွားမှာမဟုတ်ဒီတိုင်အောင်တော်မှာသူတို့မန်နေဂျာပဲဆိုတဲ့စကားလေးရှိတယ်သူတို့ထိန်းချုပ်နိုင်တော့တဲ့အနေအထားတိလုပ်လို့ရပါတယ်အဲ့တော့ခုနစစ်တိုက်တယ်လို့ပြောစစ်တိုက်တယ်ဆိုတာတဏှာရတိုင်းလူမယ်နောက်ဆုံးကျရင်ဒီလူတွေကိုဟိုရက်ဟိုလက်ကျိုးပေါင်ကျိုးတဲ့လူကိုဖြတ်တော့ပြီးကိုရမယ်အဖွဲရလည်းရှိရမယ်ဒီလိုပေါ့ဗျာအများကြီးလိုတာအဲ့တော့တကယ်တမ်းသူတို့ပြစ်အားကောင်းနေဆိုရင်သူတို့ဘက်ကပြစ်အားကောင်းပြီးတော့တိုက်တယ်ဆိုရင်တကယ်တမ်းကျရင်တကယ်တမ်းတို့ရဲ့အဓိကတို့ရဲ့ထောက်ပို့ကတကယ်တမ်းကြရင်တော့ကြီးစားပါခင်ဗျတို့လည်းတကယ်တမ်းကြရင်ဟို RPG လိုအမျိုးအများကြီးမတုံးနိုင်ပါဘူးအဲ့တော့တကယ်တမ်းကြရင်တော့လက်လုံးဒီ hand တော့ automatic gun လေးတို့ဒီမှာရှိမယ်ဒီ semi automatic ခေါ်တာပေါ့အဲ့ဒီ gun နဲ့ရှိတယ်အဲ့တော့အဲ့ဒီအတွက်ဒီအဓိကကတော့ကြီးစားပါတချို့နေရာတွေမှာအခုထိပဲတချို့နေရာတွေမှာစစ်သားတိုက်နေတယ်တို့လည်းတမကြီးစား900အပြင်ပို့မပါဘူးအဲ့တော့တကယ်ကြည်စံက supplier ဘယ်နေရာမှာမိမိ KIA ကြည်စံဖြစ်နေတယ်ဗျအဲ့ဒီတော့တမတော်ကသူတို့ရဲ့ချမှတ်ထားတဲ့စီရေးဗျူဟာမှာကျွန်တော်သိရင်တာက
ตัวกูช้ามาทาร์เรสีเบียวมาเอริจีจังกูพ่อพ่อล้อล้อเนี่ยท่องนี่เลยเกียร์ไลซ่าจีจังทบินี่เลยฐานะฮะสีเอียอิเมตามาเยี่ยบุตินเนี่ยเนียตเนียสุราจโนดีสีเนี่ยพัตตลุน่าเลยลุยบรูมาเนี่ยมาโมบ่าวกันเนี่ยท่านพี่เอ๋อินโนเซนต์บีเบรุเลยปูบีมัตเลียงเลยจโนว่าจ้าเราต้องวิบวนะเอริเนียกูตัวกันตัวผู้สุราตัวเอริสี่บิวาร์เรามาตะคู่นี่เนี่ยจโนเอาเราด้วยจีนี่ละจ้าบาวิคเนี่ยแต่แกนั้นจ้าเนี่ยเอริกากันในงานจ้าตัวเองตัวเอ็มนักบาร์เรดารีอามังคูสุรอแล้วนั่นเป็นตลุในงานกามามังคูอิลิเกดีเทรดดิ้งส่วนดีอันเป็นตลุอันเซส่วนเอ็มนักบีจีบาร์เรอเราตัวโลกอะกูที่ตัวเอ็มมหาบิวามาKIA ดีเจ้าแม่ปิ้งซีโอไอ้ไลซ่ามาทายมีรอจีซันเนโอตัวก็ทั่วขึ้นโอเซบิโรเป็นเนมาลาบาเลสุราโอจันโออะไรตะคู่จันโอนาซาก้าโอจันโอเมโกจันโออัตนาทุกเช่นมาเลยคุณแม่อากูดีเนี่ยพ่อยาโอจันโอนาซาก้าโอพี่ว่าแม่พ่อยาไปก้อมมาเลยฟุกฟุกไอ้หน้าเนี่ยเลยเดี๋ยวขนาดเล็กพอสลบอยู่ว่าแล้วเข้าไปในเมียมาในงานมาจีซันทั่วเนี่ยนะ KIA ที่คุณเรียนมาหกอย่างเออเดี๋ยวมีส่วนว่าเลยสิเดี๋ยวว่าแบบมาเลยแล้วนั่นเซลล์สิเดี๋ยวจริงๆแล้วเท่าไหร่มาเนาะไอ้ใจน้ำอยู่ในมาเนาะคือไอ้เอกรอมาดีเนียดีเชียมาจีเมย์สิเนาะแต่ตัวเราเกี่ยวกูดาวินชีเดพูดสิพี่ป้าเนาะนี่มาในเงี้ยกูพี่ป้าในเดียดีเจ้าหน้าที่อารมณ์มาไอ้ปัญญาสุรินยอดต้องการสุรินเนี่ยแต่ตัวเย่เขาจะเอามาไหมก่อนหลังเนี่ยไอ้รู้เลยแต่ตัวแบบพันธุ์ที่เกิดใจน้ำอยู่ในชีเนาะไอ้เราเข้าไปเลยคือไอ้เอกรอจันโอรู้ว่าเดี๋ยวตาตาลีเฮ้ยในนี้ยังไม่ได้นับเงินเลยใช่แล้วทุกคนก็บอกเลยสุดเลยขัดตากันเลยตากันเราขาดดีเด่นมันเดียวอ่ะจู่ๆทำสังเกตเห็นตัวเองขนาดไหนมาไปเลยยาเล่นนักการดอลลาร์ตั้งเบาเนาะดอลลาร์เดลี่เศรษฐาบุรุษชิ้นไหนเนี่ยเนาะพายุนั้นสุดเลยตั้งในชีวิตตั้งในเล่นนั่นเองตัวพี่มีตัวเองว่าได้นับเงินเลยใช่ตัวเองขนาดไหนได้นับใช่แล้วทำไม่ได้คือถ้าพัฒนาไปแค่เยอะเสียเลยก็ง่ายตัวใจกูใจมูลูเนาะเช่าหน้ากะกูยังรู้เช่ามาไม่ใช่เช่าหน้ามาปุ๊บก็ไม่ใช่หรอกพี่ด่าเลยโอเคแต่เบอร์ทุกวันเราไหนเนี่ยเช่ามันนักกูไปเช่เอ๊ะเราไม่ได้หรอกกูบอกกันรู้พี่ใครจะเสียร้านรู้เช่าหน้ามีพี่ด่ากูจันทร์รู้ก็ไม่รู้จันทร์อ่ะจำไม่รู้ตัวใจกูใจพี่รู้เช่าอย่างยันตัวนักข่าวมันเช่ามันรู้จูดามเลยอ่ะดูมีบ่อ่ะจำไม่รู้คุณรู้ชื่อเลยจำไม่รู้บอกกันคุณเนสโอมาต้องยันนี่ตัวรู้พี่ในนี้น่ะเลยอายาเสียบ่อ่ะคุณรู้ยังถ้าเกี่ยนอยู่ก็เลยปกติได้ที่ซีเนียร์ลาบีปกติได้มาโมมิโอโก้ได้ใครติงไปเดียได้นามิโอเชียโมมิโออะไรมาจ้าบ่าวจ้าเลยสุบิซาพี่คนนี้ละวะฉันรู้จ้าที่อาจจะเรียนอย่างตัวโมมิโออะมาจ้าบุโอ้ที่เป็นมาสักครั้งเนี่ยพี่ปูบ่าวมีเราโมมิโอโก้คุกยันเทียนท่าเลยตัวชิ้นนี้แบบยันเทียนมาโมมิโอโก้จ้าเลยสุบิชาวเทียนเนี่ยเทียนเราจะมาลุถ้าเกิดเรื่องแบบที่พี่อาร์เนี่ยปีเดียข้ามาตัวลันนักการเนี่ยยาวมีอาสวะตีส่งแก่ได้นามิโอเลยตัวคนนี้จีกุนไดจำเราก็พี่ดูเส้นเนี่ยปูบอมีดอคือที่สกายไดน์ยาวไปมาเนาะไอ้แบบเช่นนี้มาพี่ยามีดอทโฮสิตเดียนเส้นเนี่ยไดน่าชีเนี่ยแต่ช่วยอยู่อะไรกูพี่ยามตีนไปเนี่ยไดน่าชีเนี่ยนั่นแหละอายาเสียบ้างเนาะแล้วจะจันโอรุดียาวช้ามาสุดที่เลยตุเลนโกเลมจะช้าหนีบ้างเนาะจะช้าหนีอ่ะพี่เด็กจะจำมั่งลูกที่ก้าวชีไต่ปุ่ยก้าวเขมยารู้ย้อนจินาก้าวจำเราบอกก้าวเลยยี่จีเนี่ยขลุกว่าพระมาเส้นหนีท้าว่านะทุเรียนเส้นอ่ะมันไอเดียคอมเมนต์เส้นมีน้องเส้นอ่ะมันไอเดียเป็นแบบกูได้ตัวได้นานกูในท้ายพี่เด็กจะจำว่ารู้จอมยามานายงามาจำโดนเลยลุกเนี่ยปงจำอยู่ดีมาจำโดนก็กูจะลาตัวกูบอกตัวลาตีน้าบาบีแต่ว่าตั้งหลานหาบาบีตั้งหลานไอพี่เด็กจำว่าชาดีบาบีกูเนาะเราขมิ้นเราเลยอากูปีจีเนี่ยตัวกูอาปีบาจันโอรุก็รอนายงานออกมาพิวเควบุตรมาพิยาซีบุตรจันโอรุที่ก้าท้าเด็กจำว่ารู้เจ้าจำนนเนี่ยยัดดีบาร์เลยนะเราเราจะเอาลงตีเอาเปรียบเทียบเจ็ดเอาเปรียบเอาเปรียบกูมาเชื่อเราเอาเปรียบทำไมจะทำอะไรนี่เอาใส่กาขนาดสองนะแล้วกูไม่เท่าสามเลยเปรียบเทียบไม่เท่าสามเลยเปรียบเทียบว่าโอเคโอเคขนาดว่ากูเที่ยวกันนะทีมีกูตุ้มไม่ได้ทีนี้มาบอกกูไม่เนี่ยเลยทุกยุคนี้ไม่ได้เดี๋ยวไม่ได้เลยขยับกูสองทุ่มไล่มาแล้วไล่มาแล้วนี่ไล่เจ้าชาวอ่ะโอ้เนี่ยมีว่าไอ้เปรียบว่ากูรู้แล้วจะไม่เที่ยวจริงนะไอ้เมียกูเนี่ยน้องอ่ะเดี๋ยวว่าเพราะอย่างนั้นสิว่าไอ้ที่ดีป้าตายดีมาป้าจันโอ้สาวเบียวเกเรอุสาเบียวเนี่ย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 เ
เพราะเรื่องสุราตายน่าเนี่ยแต่ไม่ได้สุดสักแล้วกูมองสุรมันชีว่าอุ่นอ่ะพอเป็นรู้เลยสุราหูกูมองมาสุริตาเชเรลูรีเลชีเดกูมองมูนี่เอวาราพวยเนี่ยเดือดเลชีเดอะไรเลยเยอะเพราะเรื่องการละลูกกูมองสุราพอเป็นสุราตายน่าเชื่อตัวกูมองสุราชีว่าไม่รีพอเป็นมันชีว่าอะไรอะไรเอาจริงหนุ่มเนี่ยคุณเสงอะไรกันนุ่มป่าละเมียปุ๊บก็ไอ้หน้าจงอ่ะกูพูดเป็นตัวเรามูนี่ป่าเรามูนี่ป่าเราอ่ะกูเรียนหมดแล้วงานรู้ว่าเราไม่ผู้คนจะพี่ดองสู้พี่ดองสู้ยังมาในงานเราได้ปะกูประมาณรู้เลยมาขายอยู่ตัวมูสิสิแล้วกูว่าเลยมาหาเราประมาณสิสิแล้วมาหาด้วยพี่ดองสู้ได้รู้ขายอยู่ท่าเลยว่าแต่แม่ผู้เฟดเรสุระโอ้แต่เนี่ยตายน่าเรื่อยเลยกว่าโอ้แล้วว่ามาตายมาตัวช่วยตายน่าเรื่อยก็แล้วเนี่ยก็พูดสิบ่เนาะโอ้ตัวอย่างในงานยี่ปาร์ตี้เนี่ยแล้วเนี่ยก็พูดสิบ่เนี่ยตัวเรียกจ้ารถจ้าเร่อันนี้ตัวอุดมจ้าเร่มาโอ้บลูพยอมเลยตอนแรกผมนั่งยินตูราชีเลยอุมาเช้าโนมูโรส่วนละตูเร่พี่เราปูโรบารุจ้าตูเร่น่าจะโชคดีโอ้มาลีซูโรบารุอาจารย์ตัวตูเร่มาตูเร่ลูรีอาจารย์เรามาโอ้ที่ก้าพี่จีน่าบาลเลสกูดีมาเต็มละละอุมาเมียตงกงก้าพี่ว่าเร่สก้าบ่เอิงลีลูพี่ว่าเร่มีรีมีดียาวยาวจ้าเนี่ยไปบ่นะตัวดีเฟดเร่ในงานกูตีสาวบุตรกูตัวไต่ปวิญญาณอาชีเดเร่ถ้าตัวผู้ปุ่นเลี้ยงเบี้ยถ้าโอ้บริเวณมันอีกพอเลยแล้วเบี้ยลูกคนเนาะถ้าโอ้ตัวตั้งแต่โอ้ในงานเด็กหาโอ้ตัวหัวเดินแล้วถ้าแม่เนี่ยแกมาโอ้มาอันนี้เมียวไปหมดเนาะเมียวไปต้องพูดกับผู้ปุ่นเลี้ยงเบี้ยตัวนี้เนี่ยยังอยู่ท่าเรือกาลามาน้าจงวันนี้มาท่านเนี่ยถูกละท่านเนี่ยอเมริกันเลยตีเดกบ้ากันเลยตีเดเมียมาเลยตีเดตัวกูเลยตีเดบาลเลสตัวตีเยาเย่องซากูโอ้โอซาปีไล่เดอโอ้ตีเอาเล่าใครเนี่ยยาวตัวมันพิมพ์นี่เล่ายาอะไรชิ้นนี้ตะคุบไปชีเดอ๋อถ้ากูตัวพี่น้องนี่โอ้บ่เฟดเรทเว้ยตายบ่เฟดเรทลูจีเนลูกว่าเฟดเรทลังดูตัวมันอันไอ้ที่มาโอ้บ่อีกอ่ะแม่เนี่ยจะขายมีมาตายบ่เล่าเรื่องสุดนะกูรู้เล็กขันรู้ยาเด็กขนาดนั้นโอ้ตัวมีมันเที่ยงอ๋ออันนี้ดีแต่มาอารมณ์ว่ามุ้ยสีวันเล่าหนี้ได้ลุยไปนะอีเล่ามุ้ยสีวันเล่าตัวเบี้ยเนี่ยเป็นสันตัวตัวเพื่อตัดเท้าขามาดูอ่าใช่ดิอ่าเราเด็กเคสอันนั้นพัฒน์ได้บีไอวิดีโอไฟล์ของพี่รีพลายเราบอกคุณละอังกฤษลูนาทีมรู้จริงจริงชูซานี่เดี๋ยวแม่มาอ่านอ่ะป่าเลยบอกที่ป้าด้วยเนี่ยมาทีมพี่เลยไม่ทีน่าเว้ยเราอังกฤษลูก็เปลี่ยนตัวเปลี่ยนบีไหมแกเอาลูกนี้มาเลยที่จะเล่นไปเลยป่ะก็จะป่ะให้ท่านให้ท่านเล่นเปล่าป่ะดูละโอเคจันอ่ะเมื่อก่อนตะคุลาวกบเนาะอารมณ์เลยโอ้บุรุษแม่พี่ไหนแม่รู้แล้วพี่ไปบอกพี่ว่าเรื่องวันเซนซาไปที่นั่นแล้ววันเซนซาไปเลยอยากจะไม่ได้คุยเราไม่จริงรู้ตลาดอะไรบ้างที่ชาวบ้านไม่บอกไม่บอกเลยกูจะนอนรู้เรื่องมีอะไรเนี่ยวันนั้นตั้งเราตาเฮาเนี่ยฮะล่ะโอ้พี่บ้าพี่ล่ะเนี่ยฮะล่ะคุยมาเปียกปวดเดียวพี่ยังไม่รู้ตั้งเราวันนี้เปล่าพี่ลักษณะนี่วิสุดเลยฮะล่ะสาดจะเอาทั่วละเลยไอ้ด้วยจะนอนรู้ว่าคงอยู่เลยวันได้เลยพี่ยังไม่รู้ทั้งสองบุเลตินพี่เดี๋ยวทำไปแม่จะนอนรู้มาไอ้เดี๋ยวมาကျွန်တော်စောရကတက်ပြီးတော့ကျွန်တော်မိကုန်းနောက်တစ်ခုကျွန်တော်တို့ထုတ်ဖို့ရှိနေတယ်အဲ့ဒီအတွက်ကိုပေါ့နော်ကိုမမောင်တို့ကြတော့ကလည်းဆက်သွယ်လည်းရှိတယ်ကိုမောင်စိုးတို့ကြလည်းဆက်သွယ်ရှိတယ်အဲ့တော့ဒီဥစ္စာတွေပေါ့နော်ကိုမောင်စိုးတို့အနေနဲ့ကိုမမောင်တို့အနေနဲ့ပေါ့ဟာလာဘလို့မျိုးမြင်လဲကျွန်တော်ကသိကျင်တယ်အဲ့ဒါတော့ပါလဲဆိုတော့ကျွန်တော်တို့တွေကဒီစစ်ပွဲကြီးကိုကျွန်တော်တို့ကမလိုလားလို့ကျွန်တော်တက်မတော်တွေကနေပြီးတော့ကျွန်တော်ထွက်လာတယ်ဒီလူတက်တဲ့လက်နက်တွေကိုမကင်ကြီးလို့တက်မတော်ထွက်လာတယ်ဒါပေမဲ့ဒီနေ့ဒီချိန်မှာနိုင်ငံတော်ဦးဖက်ဖက်ကနေပြီးတော့ယူရင်းပြက်စီးနေအောင်အကျန်းဖက်ပြီးလုံနေတဲ့သူတွေကိုကျွန်တော်တို့အနေနဲ့ထိုင်ပြီးတော့မကြည့်နေချင်ဘူးဒါကြောင့်မို့ကျွန်တော်တို့တွေတက်တဲ့နဲ့ပညာနဲ့ကျွန်တော်တို့ပြန်ပြီးပေးဆက်ဖို့နိုင်ငံတော်အတွက်တာဝန်ပြန်ထမ်းဆောင်ဖို့ကျွန်တော်တို့တွေကဆုံးဖြတ်ချက်တွေချလာတယ်ဒါပေမဲ့သူတို့ကပြန်ပြီးတော့လက်ခံနေဆိုတဲ့နေရာမှာအကန့်အသတ်တစ်ခုမှမပါလာဘူးဥပမာပေါ့ကျွန်တော်တို့တာမန်ယူယူခွင့်မဲ့ပြက်ကွက်လာဟာကျွန်တော်လက်နက်တွေဟိုဟာလာယူဆောင်သွားလားတက်မတော်မှာပုံကန်သွားလားကျွန်တော်ပြစ်မှုတွေကျူးလွန်သွားလားဒါမျိုးပေါ့နော်ဟောအစားရှိတဲ့သူပြစ်မှုနဲ့သူတို့ရှိတယ်အဲ့ဒါကိုပြစ်မှုအလိုက်ကိုပေါ့ကျွန်တော်တို့တာမန်ပြေးတဲ့သူတွေဆိုတာမန်ပြေးရင်ဘယ်နှစ်နှစ်လောက်ဟာတာဝန်ထမ်းဆောင်ပေးရမယ်အနည်းဆုံးဥပမာပေါ့မင်းတို့ကတာမန်ယူပြီးပါတယ်၅နှစ်တာဝန်ထမ်းဆောင်ပေးရမယ်မင်းတို့ကလက်နက်တွေကင်ပါတယ်မင်းတို့တွေလက်နက်တွေယူဆောင်သွားမင်းတို့၁၀နှစ်တာဆောင်ပေးရဒီလိုမျိုးပေါ့ပြက်ပြက်တတအမိတ်တွေမထုတ်ပြန်မဲနဲ့ဘယ်လိုတက်မတော်သားတွေရမယ်ပြန်ပြီးတော့တာဝန်ထမ်းဆောင်ရဲမလဲပေါ့နော်ကျွန်တော်တို့တွေကစစ်ကိုမလိုလားဘူးလူတွေမတက်ချင်ဘူးဒါပေမဲ့ဒီနေ့ဒီချိန်မှာနိုင်ငံတော်အတွက်လူအပ်မဲ့ထင်လို့ကျွန်တော်တာဝန်ထမ်းဆောင်မှုအသိဖြစ်ပြီးဒါပေမဲ့သူတို့ဘက်ကတိတိကျကျမထုတ်ပြန်ပေးဘူးအဲ့ဒါကိုကျွန်တော်တိတိကျကျတီးကျင်တယ်တိတိကျကျအမိန့်ကိုဆက်ပြီးကျွန်တော်တို့လိုချင်တယ်အဲ့ဒါကိုဘယ်လိုမျိုးဟာလာမြင်ကြလဲပေါ့နော်အဲ့ဒါလေးကိုနည်းလောက်ဝိုင်းပြီးတော့ဆွေးနွေးပြေကြပေးဖို့
เจ้าในนี้ไม่ได้มีกูอ่ะติดกองมาเลยแต่เขาเดี๋ยวกิจการเรายังมีชกทุยมาเลยชกทุยกิจการใช่ไหมเนาะพี่ก็เลยเส้นเส้นสีแล้วโอ้พี่เส้นเส้นสีได้หน้าเมื่อมาพี่ช่วยพี่ดีก็เลยแต่ตอนวันจันทร์สักครั้งกูเช็คเงินไม่ส่วนส่งลงมือส่วนที่เนาะแต่ก็ตีได้เนี่ยนั่นเสียมาไว้สีแล้วเนาะนั่นเสียเราจ่ายตัวได้แล้วคุณส่วนยังกูรู้ดีแล้วไงมาเนาะดีแล้วนั่นชาตัวเลยสักครั้งกูรู้ส่งตัวได้แต่เนี่ยนั่นเสียตุ้ดที่มาไว้แต่ไม่ได้ไอ้ได้หน้าเมื่อสีเออทำไมเราหูตุ้บย่อเรื่องสักอะไรมาติชาบย่อได้ละก็รอทำไมคุณแม่พี่ก็ไม่ได้หน้ามาสุดที่อ๋อเนี่ยไอ้ตอนนี้ก็เก๋ๆจะชาร์จฮะแล้วก็ไอ้ท่อเนี่ยใช่ป่ะไอ้เข้าไปถึงแล้วเนี่ยพอตุ้บไม่เข้าถึงเนี่ยไม่ได้ละตันจ้าเนี่ยเอาไปจ้าไปเก๋ไอ้เราตุ้บย่อเรื่องปูใจยาสุดที่เนาะเออสุดแต่การนี้พี่ก็ถ้าตัวอะไรบอกว่าเนาะถ้าที่ตัวอะไรพี่รู้สิแต่กูพยายามลาบุพยายามลาดิมยากลับไปลงแต่คุณแม่พี่ก็ต้องมาทำเนี่ยพยายามลาได้เฉยมาถ้าก็ดูตัวก็คุณแม่พี่ก็ไม่เข้าใจเนี่ยสิแต่กูพยายามลาได้ปุ่นนั้นไม่เชื่อตาบีไอ้ท่านนั้นอยู่มาตามป้อซาบุพี่ปุ่นเรียกกงหลงบุคนเราไปมาสุดท้ายท่านนั้นอยู่มาแล้วกูตีอะไรเราสุดที่สนาลุงลันนันเนี่ยตีตัวได้ใช่ไหมลันนันเนี่ยตีตัวได้ใช่ไหมกูที่เช้ามาจงวันน่ะก็จงดีกูน่าเลยตัวพี่ออกมาสวยเนาะโอ้แล้วนั่นมาป่าไปเนี่ยส่งความตัวเลยดูดิเนาะแต่ที่เพื่อนกูจะไม่มาเลยหรอกกูรู้เท่านั้นนะกูรู้ตรงตัวเลยยาเลยจันทร์ที่แล้วนั่นตัวเลยดูดิจ้ารอตามันพิมพ์มือสุราเลยสาวชิงแล้วก็ตามันพิมพ์มือหัวดอกสุราดูบ่นะสุราเนี่ยนุ่มมาเล็กดูจะเท่าไหร่ดูดิบ่ข้างนี้ข้างนั้นไอ้เราไอ้เราใจหนามอยู่ดิจ้ารอเลยตามันที่ผู้ดีกว่าเราตัวคนกินลงไปไม่สุดเลยใจน้ำอยู่มาตามันบอกมาตัวกูใช่ดีแต่กูเปลี่ยนอะไรตัวกูพี่รู้มาตั้งมาตรงเนาะตัวกูแล้วขนาดไหนพี่รู้มาตั้งมาแค่เนี่ยพี่มือเลยพี่เดออุ้มมาพี่คู่มือใหญ่มือเนาะแล้วช้ามือเลยชิดเดอยาชิวทูมือเลยบาร์เลยทำมือเลยมือเลยชิดเดอตอนนี้กูก็ช้าบอกเล็งเลี้ยมือเลยบาร์เลยชิดเดอเนาะไอ้มือเลยด้วยเลยแต่เรียกพ่อจ้าพี่มือเลยกูคนลงมาพี่ตัวจะเนี่ยอุมาพี่นายงานเราที่สาพามุปงานมิวได้ด่าดูมิวดีแต่นารุคุอาลันนั่นเนี่ยยันดูสิมาปูปองเนี่ยปงานมิวดีจ้ารอได้ก็พี่มูตีจ้าพี่มูรอมาหาดอกนี่เลยถ้าเรื่องจ้ารอรวยมาผมก็ถิ่นมาเนาะฮัลโหลมีคนต้องตัดเลยอ่ะบางส่วนพี่ว่าไงถ้าอย่างนั้นไปก็ช้าเด็ดอ๋อโอ้โหบ่าวมาดียันอุมาดูมาเท่าตั้งนั้นมาป่าวาวบ่เนาะยันอุมาดูมาเท่าส่วนเนาะโอ้รูปแบบต่างกันนี่แบบทุกปีวันเลยกูว่าพี่พูดสิเนี่ยเราไม่พัฒน์เดือดร้อนอ๋อโอเคนารุคุที่ตั้มรู้กันนี่มาเนื้อสัตว์อยู่ทั้งเลยปกติบ่โซ่จะมาอีกเนื้อสัตว์อยู่แล้วมูลท้องจะขับไปโดนเนื้อสัตว์อยู่เรื่อยๆแต่เท่าเปลี่ยนเวเนสุดตัวเล็กขึ้นมาว่าแต่แม้ขณะจันทร์มาดูท้าวาเรลุสุยโนกว่าตั้งนับเปลี่ยนอยู่วิบวิวันออกมาเป็นตัวท้องจ้าเลยอาจจะเชื่อชีวิตจันทร์ที่จันทร์มาดูมาท้าวบุพี่เราที่พิเศษบ่กว่าพิเศษสุดที่จะมาอีกเจ้าพิเศษบ่จะมาพิเศษไปส่วนโนแต่ชีวิตเปลี่ยนแล้วแต่แม้กว่าสุดท้ายเนี่ยทุบปีเยอะกว่าทุบปีวันสุดปลุกปีเลยสุดแล้วแต่เนี่ยมาพาวงาสุดท้ายเสมอเลยจริงลูกมาช่างปีวันเลยกว่าท่านเองปีเดียวปัญญาสารพิสูจน์เนี่ยแต่ก็เปลี่ยนวันเลยจังหวะดูดูทิ้งปีเลยกูนายงานมาลูกอะไรจังหวะทิ้งปีเลยบ่เปลี่ยนวันเลยสุดเนี่ยแล้วเรียนตัวเล็กขนาดไม่ได้รู้เช่นเนี่ยบ่เนาะแต่จะดูมาดูมาเท่าดีเยอะบ่รู้กันแล้วเนี่ยโอเคแกทำตัวสิ่งที่เราบอกกูรู้ยังไลค์เลยอะไรแต่ปีเดียวดานะปะตะบิอธิเสกตรุจิญญาทับิจิญญาเตมาดาก็อปอปอนี่บ่ฮู้ตรุไม่ท่องสาไปชื่อตัวจังมาดานะปะตะอดิกคอนดิชั่นนี่โหจิชิวามาได้นาได้ชื่อฮอบบี้โดดิแลไลค์ลี่อ่ะชาออมะซื่อรอโอเคอะซื่อยิงกุฟฟกายเปียวบ่าวเหมี่ยซงนี่ตะอ๋อเอจินอตะเกร้านจายเนาะปี้อยู่ญิงญิงชันๆผิดไหนซงအမမြအောင်ပြန်ပြောရသေးချင်တာပေါ့ဒီမှာပါတော့ဒီကဘက်ပြန်လာတော့စီရရတကယ်တမ်းကြရင်တော့အရေးကြီးနေတယ်စီရအရေးကြီးတယ်စီရအရေးကြီးတယ်လို့ပဲတစ်ဖက်က NCA ကလည်းတို့ဟိုတကယ်လုံးလို့ရတယ်လူတွေတို့စီအောင်လို့ရတယ်လူတွေတို့ကဆက်ပြီးတော့လုတ်သွားပါတော့ဒါတော့တေးကြတယ်အဲ့တော့အရင်စိတ်ပြီးတော့ဆိုးဆိုးဆိုးဝါးဝါးအဖွဲ့ကြီးတရားရေးတရားရေးတို့ဟာမျိုးကိုစီရရထိချုပ်ပြီးတော့အဲ့ဒီရဲ့ပြီးတော့ပြီးလို့လည်းတကယ်တမ်းကြရင်တို့ပြတ်ပြတ်သားသားလေးไอ้มีดาวกูชิ้นด้วยไอ้มีนี่จุ๊บออกแล้วโลโก้อีกทีไปเลยตัวนี้จะมาเปลี่ยวจินตนาการเข้าไปครับไอ้แจ้งมาสิแล้วอันนี้ไปแล้วก็เปลี่ยวจินตนาการจัดการดูแล้วข้างหน้าจะอะไรอ่ะไอ้นี่ไอ้แจ้งมาสิแล้วไอ้แจ้งมาสิอ๋อมิงลาวากูจ้าล่ะนี่ไอ้จ้าๆอ๋อมิงลาวากูพ่อกาเนี่ยกูมาสู้มิงลาวาโห
เนี่ยจอมเปล่าเปล่าทีนี้อ่ะเนาะทีนี้จอมน่ะเป็นไหนเนชินี่โกมังซูอ่ะนะโกมังมาได้ได้ท่อแหละดิเปียเนาะได้น้องเปล่าเปล่าจริงๆอ่ะสงสัยเลยเปล่าไปแล้วအဲ့အဲ့လိုမျိုးခုနကတော့ဟိတ်သက်ပြောခါတော့အမှန်ပါလေဒါတော့မပြောတော့ဘူးဒါလည်းမပြောတော့ဘူးเนาะအကယ်လို့ဟိုဖြစ်တဲ့ဆိုရင်လည်းဆက်သွက်လို့ဆက်သွက်ပြီးမဲ့ဆက်သွက်လို့ရတဲ့နေရာတွေကိုကျွန်တော်ရှေ့ပြီးမဲ့ဟိတ်ချတော့ဆက်သွက်လို့ရတဲ့နေရာတွေကိုကျွန်တော်ရှေ့ပြီးပါမယ်ကျွန်တော်လာပြီးဆက်သွက်ပြီးပေါ့ဖြစ်ပေါ်မှာလာပြီးရှေ့ပြီးပေါ့เนาะကျွန်တော်ကျွန်တော်လက်ရှေ့ပြီးပေါ့เนาะဟိုတချို့ကတော့ကိုမောင်ကဟိုခုနကသူပြောသလိုပေါ့เนาะဟိုပြန်ရအခက်ပေါ့เนาะဟိုကဘယ်လိုမျိုးဟိုဆက်မထားရမသိဘူးပေါ့เนาะအဲ့လိုမျိုးအခက်တက်တွေရှိတာဟိုเนาะဟုတ်မလားအဲ့တော့သူကပြန်ရအခက်ပြန်သွားတဲ့ခါကျမှခွေးရတဲ့ခါကျမှဘာလို့သူကဘာလဲစစ်ဆောင်ပြန်ပြီးတော့စစ်ဆောင်ကြအောင်မယ်ဆိုရင်သူတို့လည်းမမိုက်ဘူးလေဗျာဟုတ်တယ်မလားတက်မလို့တော့ပြန်ပြီးတော့တောင်းထမ်းဆောင်ရှင်လို့ပြန်ဝင်သွားခါမှခွေးရတဲ့ခါမှမင်းကအဖြစ်တွေဘလောက်လောက်ထားလို့ဆိုပြီးတော့ထောင်ကြရမယ်ဆိုတော့သူတို့ကဘလို့ရှင်ဦးလေဗျာသူတို့အတိကျလိုချင်တာဗောဟုတ်တယ်မလားဆက်သွက်လာပါတော့ကျော်ရှင်ဦးနော်ကျွန်တော်နေပြီးတော့လည်းကျွန်တော်နေပြီးတော့ကျွန်တော်ဆက်သွက်ပေးပါမယ်နော်ကျော်ရှင်ဆက်သွက်လာပေးပါလို့ကျွန်တော်ပြောချင်တာကကျွန်တော်တို့အခုစကားဝိုင်းနေမှာကျွန်တော်ပြောတဲ့စကားတွေကဟိုတက်မော်ထောက်ခံတဲ့လူတွေရောဒီအစိတ်ထောက်ခံတဲ့လူတွေရောစကားပြောတဲ့အခါမှာကျွန်တော်တို့ကကျွန်တော်မြန်မာနိုင်ငံကိုငင်းချအောင်ငင်းချစေချင်တဲ့စိတ်ပဲကျွန်တော်ပြောကြတာငင်းချစေချင်တဲ့စိတ်ပဲဘာမှစိတ်မရှိဘူးကျွန်တော်တို့ကနော်တယောက်တစ်ယောက်တက်ကြဖက်တာတွေကိုကျွန်တော်မလိုချင်ဘူးကျွန်တော်မြန်မာနိုင်ငံကြီးငင်းချတဲ့နေနေချင်တယ်ကျွန်တော်တို့ကအဓိကတော့ဗျာကျွန်တော်တို့ရွေးကောက်ပွဲအစ်စ်ရွေးကောက်ပွဲတစ်ခုပြန်ပြီးတော့ဖြစ်ထွန်းလာဖို့အတွက်ကိုကျွန်တော်ကလိုချင်တာပေါ့နော်အစိုးရအစ်စ်တစ်ခုပေါ်ထွန်းလာဖို့အတွက်ကျွန်တော်လိုချင်တယ်ဒါပေါ့နော်အခုလိုမျိုးမြန်မာနိုင်ငံမှာစစ်ပွဲတွေဖြစ်နေတာကိုလည်းကျွန်တော်တို့လည်းကိုမောင်ဟေးကျွန်တော်တို့လည်းမလို့ချင်ပါဘူးဗျကျွန်တော်တို့ကသာကျွန်တော်ကပြည်ပမှာနေတယ်ဗျကျွန်တော်က AC ပဲဟုတ်လားအခုကျွန်တော်ပတ်သက်ရှိတယ်ကျွန်တော်မိဘတွေကမြန်မာနိုင်ငံမှာအခြေအနေမကောင်းဘူးလားထိုင်းနိုင်ငံကိုလာခဲ့ဆိုပြီးကျွန်တော်ပတ်သက်ပုံခံပြီးတော့ကျွန်တော်အပေါ်လာကျွန်တော်ခေါ်လိုက်မှာရတယ်လေ AC ပဲကျွန်တော် AC ပဲဒါပေမဲ့ကျွန်တော်တို့ဒီပြည်တော်စုစိတ်ကျွန်တော်တို့မှထားတယ်အားလုံးကိုမြန်မာနိုင်ငံသားအားလုံးကိုကျွန်တော်ချစ်တယ်မြန်မာနိုင်ငံကိုအေးချမ်းစေချင်တယ်မြန်မာနိုင်ငံကိုငြိမ်းချမ်းစေချင်တယ်ဒါပဲကျွန်တော်တို့ကအော်မိုင်းဆိုင်လက်ပြလာမင်းသက်ဆောင်လက်ပြပါကျေးဇူးများကြီးတယ်နော်ကဲပြောပါမင်းသက်ဆောင်ဒီပြောပါအောင်ဟုတ်ဟုတ်ကဲ့ကျွန်တော်တို့ပြောချင်တာတော့အခုပေါ့နော်တက်မတော်ဦးခေါ်ရခြင်းအကြောင်းရင်းလောက်ပဲကျွန်တော်သိပြောမပြောချင်အဲ့တော့ဥပမာကျွန်တော်တို့ကာလောင်လို့ခေါ်တယ်ကိုလက်ရှိအောက်မှာဝင်ကြီးဌာန၉ခုရှိတယ်ဆိုပါဆိုကျွန်တော်တို့ကကျမ်းမာရေးကဖြစ်မှကုသတာဆိုတာကြိုးစင်ကာကွယ်တာအကောင်းဆုံးပဲအဲ့ဒီဝန်ထမ်းတွေမှာနိုင်ငံတော်တက်ဆောင်ရှိတယ်ဝန်ထမ်းတွေလည်းရှိတယ်ဒါတွေကိုလည်းကျွန်တော်တို့ပြိုတင်ပြင်ဆင်သွားစေချင်တယ်ကိုနိုင်ငံအေးချမ်းဖို့အတွက်အသုံးမချရဘူးဈေးရင်ဘောနော်ဒါပေမဲ့အသုံးချရမယ်ဆိုလို့ရှိရင်လည်းချရတဲ့အခြေကိုအခါတည်းတပြေးညီအချိန်နဲ့တပြေးညီလုံနိုင်အောင်လို့အခုတည်းကကျွန်တော်တို့ပြောတယ်စီယုံကြီးပဲဖြစ်ဖြစ်ဘာဖြစ်ကြိုတင်ပြင်ဆင်စားစေခြင်းနဲ့ကိုယ်နိုင်ငံအေးချမ်းဖို့အတွက်ကိုယ်နိုင်ငံကောင်းစားဖို့ဆိုဟုတ်ကဲ့ဒီတိုင်းမှာတောင်းရှိနေတယ်ဟုတ်ကဲ့ကိုယ်နိုင်ငံချပါမယ်နော်ဘာကြောင့်လိုက်လဲအရင်အားလုံးမင်္ဂလာဟုတ်ကဲ့